မောပန်းခြင်းနှင့်တောကကိုဖျောက်၍မိမိအင်အားနှင့်စိတ်ဓာတ်ကိုတိုးတက်စေရန်နည်းလမ်း6သွယ်အခန်း23တင့်နိုးကြလုတ်ကင်နေသည့်အချိန်တွင်တနာရီပို၍ထက်နိုင်ရန်နည်းလမ်းတောကကင်ဝေစာအုပ်ထဲတွင်ကျွန်ုပ်ဘာကြောင့်မောပန်းခြင်းကာကွယ်နည်းအကြောင်းကိုရေးပါသည်နီအဖြေကလွယ်ပါ၏မောပန်းလင်တောကဖြစ်လာတတ်သည်တောကဖြစ်သည်ဟုဓာတ်ရိုက်မဆိုနိုင်လင်လဲတောကဖြစ်လာရန်အခွင့်အလမ်းများပေါ်ပေါက်လာတတ်သည်မောပန်း၍ကိုယ်လက်အင်အားနှင့်ပါလင်နာစေးချောင်းဆိုးမှစ၍များလာစွာသောကိုယ်လက်မအီမတာမှုလေးများဝင်ရောက်နှောက်ယှက်နိုင်ကြောင်းစေပညာသင်စကျောင်းသားကလေးများပင်ပြောပြနိုင်ပေသည်စိတ်ပညာဆရာကလည်းကိုယ်လက်နွမ်းနယ်မှုသည်ကြောင်းရွံ့ခြင်းပူပန်ခြင်းစသည့်တောကအဆွေအပွားများပေါ်ပေါက်လာစေသည်ဟုဆိုလေသည်ကိုယ်လက်နွမ်းနယ်မှုသည်တောကကိုဖြစ်စေတတ်သည်ဟုဆိုခြင်းမှာမယုတ်မလွန်ပြောခြင်းများသာဖြစ်သည်စင်စစ်တော်ကတောကကိုဧကံဖြစ်စေတတ်သည်ဆိုရပေမည်စေပညာဆရာကြီးဒေါက်တာအတ္တမန်ကေကမူအတိအချာဆိုထားလေသည်ထိုပုဂ္ဂိုလ်ကြီးသည်တဖြည်းဖြည်းတိုးတက်၍အပန်းဖြေခြင်းနှင့်သင်အပန်းဖြေရမည်အမည်ရှိသောစာအုပ်ကိုရေးသားဘူးလေသည်ချီကာဂိုတက္ကသိုလ်ဆေးဘက်ဆိုင်ရာသုတေသနဌာနတွင်အကြီးအကဲအဖြစ်နှင့်အပန်းဖြေနည်းအသွယ်သွယ်တို့ကိုဆေးကုနည်းတစ်ခုအဖြစ်နှင့်စုံစမ်းရှာဖွေဘူးလေသည်ထိုပုဂ္ဂိုလ်ကြီးအလိုအားဖြင့်ဥပန်တောကဖြစ်ခြင်းဟူ၍အမောအပန်းပြေသောသူအဖို့မရှိနိုင်ကြောင်းသင်သည်တကယ်တမ်းအမောအပန်းပြေနေပါမူတောကကင်ဝေးလိမ့်မည်ဟုဆိုပေသည်ထို့ကြောင့်အမောအပန်းပြေ၍တောကကင်းရန်ပထမနည်းလမ်းမှာမကြာခဏအမောဖြေပါမပင်မန်းခင်အနားယူပါထို့သို့အနားယူခြင်းသည်ရေးကြီးလာပါသည်အဘဲကြောင့်ဆိုသောမောပန်းခြင်းသည်ချက်ချင်းပင်ပို၍လာတတ်သည်မောเสียရှိလင်မောကျင့်ခြင်းဖြစ်လာတတ်သည်အမေရိကန်တပ်မတော်ကဤကိစ္စနှင့်ပတ်သက်၍အကြိမ်ကြိမ်စမ်းသပ်ဖူးလေသည်အလွန်တန်ဆန်း၍အကြမ်းခံနိုင်သောလူငယ်တပ်မတော်သားများပင်လည်းတနာရီကြာမြခြိတက်ပြီးတိုင်း10မိနစ်ခန့်ပခုံးပေါ်မှအထုပ်အပိုးများကိုပြစ်ချပြီးခြေပစ်လက်ပစ်နားလိုက်လျင်ပို၍ခီးတွင်အောင်ခြိတက်နိုင်ကြောင်းတွေ့ရှိရလေသည်ထို့ကြောင့်တပ်မတော်တွင်စစ်ချီတိုင်းတနာရီတစ်ကြိမ်10မိနစ်ခန့်မနားလျင်မနေရအမိန့်ထုတ်ထားသည်သင်ဤနှလုံးသည်လည်းအမေရိကန်တပ်မတော်သားများကဲ့သို့တန်ဆွမ်းဖြက်လက်လာပေသည်နှလုံးအင်အားအပင်မျှရှိပါသည်နည်းဟုဆိုလျင်နားလည်လွယ်အောင်ဆိုပါမည်နှလုံးအင်အားသည်24နာရီကြာတိုင်းကြောင်မီးသွေးတက်20ကိုသုံးမိမြင့်သောအဆင့်ပေါ်သို့တည်ယူသောအလုပ်သမားများ၏အင်အားနှင့်ညီမျှပေသည်ထိုမျှကြီးမားသောအင်အားနှင့်နှလုံးသားသည်သူတဖြစ်သည့်အနှစ်50 80 90တိုင်အောင်အဆက်မပြတ်လောက်ကင်လျက်ရှိသည်ယင်းသို့ရုပ်လောက်ကင်ပါလျက်နှလုံးသားသည်ပျက်စီးချို့ယွင်းခြင်းမရှိသည်မှာအဘဲကြောင့်နေဟုမေးเสียရှိပါသည်ဟာဗတ်တက္ကသိုလ်စီကျောင်းဆရာကြီးဒေါက်တာကင်းနွန့်ကဤမေးခွန်းကိုဖြေဆိုထားသည်လူများစွာတို့သည်နှလုံးသားကိုအခါခက်သိမ်းအလုံးလုံးနေရသည်ဟုထင်နေကြသည်ထင်နိုင်မဟုတ်ပါနှလုံးသားအထုံမှုတစ်ခုပြီးတိုင်းနားယူရသည်နှလုံးသားသည်အမှန်အဖြင့်တစ်နေ့လင်9နာရီမြလှုပ်၍15နာရီအနားယူသည်အလှုပ်ချိန်၌နှလုံးသားသည်1မိနစ်လင်အကြိမ်80မြလှုပ်ရှားလေသည်ဒုတိယကမ္ဘာစစ်ကြီးအတွင်းကဗြိတိရှနိုင်ငံဝန်ကြီးဝစ်စတန်ချာချီသည်
သက်60ကျော်90အတွင်းသို့ရောက်နေစေကမူတစ်နေ့လျင်16နာရီအလုပ်လုပ်၍စစ်အတွင်းနှင့်များ၌တနည်းမျှပင်အနားမယူခဲ့ချေအံ့ဖွယ်တည်းဟုဆိုစရာရှိ၏ယင်းတို့ထူးထူးခြားခြားလောက်ကင်နိုင်သည်မှာဘယ်စည်းကောင်းများရှိထားသနည်းဟုမေးစရာအကြောင်းရှိသည်သူ၌ထားသောစည်းကောင်းကအခြားမဟုတ်အလုတ်ကိုအိယာထဲမှလှုပ်ခြင်းပင်ဖြစ်သည်သူသည်အနက်17နာရီအထိအိယာထဲမှမထားဘဲအလုပ်လုပ်သည်အိယာထဲမှနေ၍သတင်းစာဖတ်သည်ရုံးစာများဖတ်သည်တယ်လီဖုန်းပြောသည်အမိန့်စာများကိုလက်ရည်တူစီရအားလှမ်း၍ရွတ်ပြသည်အရေးကြီးသောအစည်းအဝေးများဆွေးနွေးမှုများကိုပင်အိယာထဲမှနေ၍ပြုလုပ်သည်ထို့နောက်နေ့လည်စာစားပြီးလျှင်တနာရီတိတိအိပ်လိုက်သည်ညနေဆောင်တွင်အိယာဝင်၍8နာရီအချိန်တွင်ညစာမစားမီ2နာရီခန့်အိပ်လိုက်သည်ခြားချီသည်ပင်မမှုကိုစိတ်ကူးမနေချီပင်မမှုမဖြစ်အောင်ကာကွယ်ထားပြီးဖြစ်သည်ရင်းတို့မကြာခဏအနားယူသောကြောင့်သူသည်မပင်ပန်းမဲလန်းလန်းဆန်းဆန်းနှင့်တကောင်ကျော်အထိလှုပ်လှုပ်နိုင်ပေသည်ကဘာကျော်တထေးကြီးဂျန်ဒီရိုဖဲလာသည်အချက်2ရက်၌ထူးခြားစွာအောင်မြင်ခဲ့လေသည်ပထမအချက်ကကဘာပေါ်တွင်သူမတူအောင်ငွေကြေးဒဏချမ်းသာကြွယ်ဝခြင်းဒုတိယအချက်က68နှစ်အထိနေနိုင်ခဲ့ခြင်းတို့ပင်ဖြစ်၏ယင်းတို့ချမ်းလဲချမ်းသာအသက်လည်းရှိအောင်ဘယ်သူတို့လှုပ်သည်နည်းအသက်ရှိသည်မှာဘိုးစဉ်ပေါင်ဆက်ဖြစ်ပေမည်ထို့ပြင်လည်းသူသည်နေတိုင်းမွန်းတဲ့အချိန်တွင်နိုင်ဝန့်ခတ်သူယုံကန်တဲ့တွင်ထားသောကတင်လေးပေါ်တွင်လှဲ၍အိပ်လိုက်သည်သူအိပ်နေသည့်အခါမြည်သူမျှမြည်သည့်အကြောင်းနှင့်ဖြစ်စေမနှိုးရအမေရိကန်သမ္မတကြီးပင်လျှင်သူကိုမနှိုးရချေဘာကြောင့်ပင်ပန်းရသလဲအမည်ဖြင့်ကျန်းစာအုပ်ရေးသူဂျော်မလင်းကအနားယူသည့်ဆိုခြင်းဖြင့်ဘာမှမလုပ်ဟုမဆိုလိုအနားယူခြင်းမှာပျက်စီးနေသောကိုယ်ကာယအခြေအနေကိုပြုပြင်ပေးခြင်းဖြစ်ပေ၏အနားယူလိုက်ခြင်းဖြင့်အမောပန်းပြေုံမကနောက်ထပ်မမောပန်းနိုင်အောင်လည်းကာကွယ်နိုင်ပေသည်9မိနစ်ခန့်အနားယူလိုက်လျင်အမောအပန်းမဖြစ်နိုင်တော့ချေ Facebook ကစားသမားကြီးကွန်မီနက်ကကစားပွဲမတိုင်မီနေ့လေတရဒမောမအိတ်လိုက်မီ9ဘက်လက်ကစားလိုက်ရုံနဲ့ဟိုက်နေအောင်ပင်မလှသည်ဟုပြောဘူးလေသည်9မိနစ်မြအိတ်လိုက်ရရင်နှစ်ပွဲဆက်၍ကစားတော်လဲမမောပန်းဟုဆိုလေသည်သမ္မတကြီးရုစဗယ်၏ဇနီးအယ်လီနာအား12နှစ်မြသမ္မတကတော်အဖြစ်ဝေယဝိဆကိစ္စများကိုလှုပ်လျက်များလာစွာသောအစည်းအဝေးများမင်းပွဲသဘင်များကိုတက်ရောက်နိုင်သည်မှာအမောပြင်းဤတစ်ခုရှိပေလိမ့်မည်ဟုစုံစမ်းကြည့်သောအခါသမ္မတကတော်ကြီးကစကားပြောစရာရှိတိုင်းအစည်းအဝေးမင်းပွဲသဘင်တက်เสียရှိတိုင်းသူသည်ကလထိုင်ပေါ်တွင်ထိုင်၍တော်၎င်းကရံပေါ်တွင်လှဲ၍တော်၎င်းမျက်စိမှိတ်၍မိနစ်20ခန့်အနားယူခဲ့ကြောင်းပြောပြလေသည်မျက်စိသူရဲဖြစ်သောဂျင်နီအော်ထရီအားကျွန်ုပ်တွေ့ဆုံမေးမြန်းရန်သူ့အဝိစားလဲရာအခန်းသို့ဝင်သွားမှုသည်သူ့အခန်းထဲတွင်စသားကရင်တစ်လုံးရှိသည်တွေ့ရသည်ကျုပ်တော့မြင်းစီပွဲမလုပ်ခင်တနာရီလောက်တော့တရေရအောင်အိတ်လိုက်တာပဲဟိုလီဝုဒ်မှာရုပ်ရှင်ရရင်လဲဒီလိုပဲပက်လက်ကလထိုင်ကြီးပေါ်မှာတစ်ခါ10မိနစ်ကြာအောင်2ခါ3ခါအိတ်လိုက်တာပဲဒီလိုအိတ်လိုက်မှပဲအလုပ်ကောင်းကောင်းလုပ်နိုင်တာပဲဗျကျုပ်အားပြောပြလေသည်ရုပ်ရှင်တယ်လီဖုန်းစသည့်အရေးပါအရာရောက်သောပစ္စည်းများကိုတည်ထွင်ခဲ့သူလောကဓာတ်ဆရာကြီးအက်ဒီဆင်ကသူ့အလုပ်များလုပ်နိုင်ခြင်း၏အကြောင်းရင်းမှာသိချင်သည့်အခါတွင်အိတ်တက်သောအကျင့်ပင်ဖြစ်သည်ဟုဆိုဘူးလေသည်ကျွန်ုပ်သည်မော်တော်ကားတထေးကြီးဟင်နရီဖို့အားအသက်80မပြည့်မီကလေးတွင်တွေ့ဆုံမေးမြန်းမှုပါသည်တထေးကြီးသည်အသက်အရွယ်အုံမင်းတော်လဲရင့်ရော်ခြင်းမရှိတဏီတခြားဆိုပြီးလက်ဆက်လာလေသည်ထိုအချင်းရန်နှင့်ပတ်သက်၍မြင်းမြန်းကြည့်သောအခါတထေးကြီးကကြောက်ဟာထိုင်နေတဲ့နေရာမှာဘယ်တော့မှမတက်မရဘူးလဲနေတဲ့နေရာမှာဘယ်တော့မှထိုင်မနေဘူးဟုသူကျမ်းမာရေးတရားထုကလေးဟောကြားသွားဖို့ပါသည်အမေရိကန်ပြည်၌ထင်ရှားသောတက္ကသိုလ်ဆရာကြီး
Hurry Mindile, the Gila Dinia, the Tiji Po Nilangu Lahan City. Do the Jonamian Prison, Swinido Akana, Karambo doing Lelian Nili City. Janodi, Tony Langu, Dombuya, Hollywood Ocean died at Ua Didongaya, Tuboguga, don't you be now. Nija do Aka, told Nila E. Ganjugu for your lady. Tubogumaga, Chamho. Mitro Hodrumia, Yoshin Gomniji. Teddy died at Upsado, Cheshado Petty. Do the Genotando, lie out Risondo, Yoshin Gado Glimia, Jaguya Tanai, Jige Petty. The Melon Lai Remembered that our Mumu Jansan lady, Ado Zimia Dowdy, the Damia Sadi, see Mumule Dowdy. Jumatushi. Tuaka Janoga, Nizen and Nayuzama Hook, Tidon lady, below an Ayuyama Lesuin, Yunga Nema, Leliambi, Joshin Zenusia Miane, Sweeney, Logan and Young, Janok Yobayadi, Yendo Tidon Bigrega, Janodo, Lujamaso Midima, Nanikan Shilevi, Tuakama, Lujado Aka, Tuga, Majong the Fu, two Assam Chidava Webia, Chinoya Siawandigado, they Sanda Velo, Papa Yojade. Joha Yinga Glatime Bomma, Tandongi, Tammy, Garumia Yefu, Janya, Segu say than we Toby. Joke Lodomiane, Suni Jade, Kuro Edilu, Sunizia Shide Kama, Joha Yingalu, Tandongi Tanove, Kademo laying Losia Shidade, Simande, Edilu, Nanani Lodaro, Nitnase Dunga, Lolo Yadala, Modobu, Pidole, the Nema, Nanai Bubi Lonine. Yobia lady. Inilango, then Bedo, don't you mean? I gave it then the Lenisa Yai, say do see finally. Edison Gedo, Nele doing Yungande Aya, Quayam ho. Gave it then the singer, say if she nibam, then tell Lugia. Grandma doing Lelian, saying ya John, Yoso Nina Queen Yamim ho. Lupin, Bedo below me. Nileza Sergeant, Tanami, Indo Pian, 7 can, Agendy, Nile Chinai, Nali Shidi Uga, Majami Gabin, Medigan Nangando, Winji Pit, Samuel Kedo, Sibu Show, Marshall and Petty, General Marshall di Sidinga, Sion, Lomialon Lai, Nileza Sergeant, the more A. Bamsiati. Ha, Diluma Piba, Joma, Ludwiga, Nyaragala. Nani Tim Shiba who so do doa. Janoga then had a joline, the Amakan, Yutava. Kuni Kama Madaze, Don Gilabare, Idole, Knyam Damea, now in our net, wishing Shun Dona and Amakan Glee, Bigeva, so like Chendodi. Milledwin, Kadam Ainani, and Nezon, Yaniza Sabilan, Kana Leniva, Todo Asian Joe Tuja Lavari. Yani Manai Loudwin, Tanai Loud Alien, Ne eat Noja Logan Jindwin, Tanai Pui, Tenan Balemi. Pejan Sudo, Yani Zong 18 Tanai Net. Ya 18, Chaunai Bound Liling. 18 Kunanai Shia, 2 18 D, Shinai Long 80, Joshi baby. Leon Agu Loyado, Lodamamiadi. Najin Yamia Yunani. Lobo you lonely. 2 Chego. The Hain, Dominic Sayon, Ochodo, Engineer Prat de Laga, Santa Beach, Top Camp Pinami. Rodamarodi, Dan Nongimiagu, the Yowling, Senadan Quemia. De Mari, Modogaji Bodo, Denainole, Mondo Jing Loudwin, Alo Mogonjadi, Tiladi, Mobanjan Badawi, Senijaja, Sonzan Lilavina, Lodamadi Senadan Que, the Jimabuya, the Yowling, Lisa Kundadan, the Yamju may be like it. Penny Senadan where Mayazin Gavin, Mondel Loudwin, Mohai Kunjali. Lisa Niva Bovi Mayalin, Penay Mamala, Miziashi. Engineer Dilaga, Penay Young Ladui Biadi, Dudi Smith Mishido Ludamagu Koyi. Uli gone on the hour, Yamwedwin, a chain guido, Naim Yugu baby. A chain Makan Gillian. Ke,
ဒီတန်လုံးကြီးကိုမှာပြီးယူသွားချထားပြီးနားနေစမ်းကဲဆက်ယူသွားနားအောင်ဆက်သဖြင့်ခဏခဏနားခိုင်းနေသည်ဤနည်းဖြင့်စမစ်သည်တစ်နေ့အတွက်တန်လုံး84တန်တည်ယူနိုင်သည်အခြားအလုပ်သမားများမှာ12တန်ခွဲမြသာတည်ယူနိုင်သည်စမစ်ဤသို့လောက်နိုင်သည်မှာမမောခင်ကနားရသောကြောင့်ဖြစ်သည်သူသည်တနာရီလ26မိနစ်လှုပ်၍34မိနစ်နားယူသည်သို့တော်သူ့အလုပ်သည်နားမယူဘဲလှုပ်သူတို့ထက်လေးစားများရှိသည်ဤစကားကိုယုံနှန်းစကားပဲဟုသင်မယုံခြင်းလင်တီလာရည်သောစနစ်ကြကြအုပ်ချုပ်ပုံနီလန်းများအမည်နှင့်စာအုပ်ကိုဖတ်ကြည့်ပါထို့ကြောင့်မှတ်ထားပါမကြာခဏအနားယူပါမမောခင်အနားယူခြင်းဖြင့်သင်ဤလူကြားထွက်ကြသောတနေ့တာကိုတနာရီတိုးလိုက်စမ်းပါအခန်း24သင်ဘာကြောင့်မိုးပန်းရသည်နည်းအဘယ်သို့ပြုနိုင်သည်နည်းဤနေရာတွင်အလူထူးဆန်းအဖွယ်ကောင်းလာသောအချက်တစ်ခုကိုထုတ်ဖော်ပြပါမည်ဉာဏ်အလုပ်ယုံနှင့်ဉာဏ်အလုပ်လုပ်ယုံနှင့်ဘယ်တော့မှမမောပန်းနိုင်ငယ်ငယ်သောအနှစ်အနည်းငယ်ကလောကတက်เสียတို့သည်ထိုအချက်ကိုသိရှိကြသည်အုံနောက်အလုပ်သမားများသည်အုံနောက်အလုပ်ကြောင့်ဘယ်သောအခါမျှမမောပန်းကြည်တွတ်ကြီးစနာတွေးခေါ်ကြံစနေသောလှုပ်လှုပ်နေသောအုံနောက်ထဲသို့ဝင်၍သွားသောသွေးထွက်ရလာသောသွေးတို့ကိုစစ်ဆေးကြည့်ရှုသောအခါမောပန်းခြင်းဟုဆိုအပ်သောအလုတ်လုတ်အားရောပါသွားသည့်အချင်းအရာမတွေ့ရချေကိုလက်နှင့်ရင်းနှီး၍လောက်ရသောအလုတ်သမားတို့၏တွေးကြောများမှဖောက်၍ယူသောသွေးကိုစစ်ဆေးကြည့်ရှုသောအခါမောပန်းမှုကိုဖြစ်ပေါ်စေသည့်အညီအကလေးများတွေ့ရတော်လဲအိုင်စတိုင်းကဲ့သို့လောကဓာတ်ဆရာကြီး၏သွေးကိုတနေကုန်အလုတ်လုတ်ပြီးသောအခါစစ်ဆေးကြည့်လိုက်သောအခါထိုအညစ်အကြေးမျိုးလုံးဝမတွေ့ရချေထို့ကြောင့်အုံနောက်သည်အလုတ်ကိုစက်တိုက်လှုပ်စေကမူမောပန်းကြောင်းထင်ရှားလာသည်သို့ဖြစ်လျင်ဘာကြောင့်မောပန်းရသည်နည်းစိတ်ပညာဆရာများကမူမောပန်းမှုသည်စိတ်ကြောင့်ဖြစ်သည်ဟုဆိုကြသည်အင်္ဂလန်ပြည်တွင်ထင်ရှားသောစိတ်ပညာဆရာကြီးအဖိကစိတ်တံဖို့အမည်ရှိသောစာအုပ်တွင်မောပန်းမှု၏အကြောင်းရင်းမှာများသောအားဖြင့်စိတ်တွင်တည်ရှိလေရာကုကာယတသက်ကြောင့်မောပန်းခြင်းဆိုသည်မှာရှားလာသည်ဟုဆိုသည်အမေရိကန်ပြည်၌ထင်ရှားသောစိတ်ပညာဆရာကြီးဒေါက်တာအေရီဘရစ်ကမူထိုထက်ခဲ၍ဆိုထားကြသည်ကလထိုင်တွင်ထိုင်၍လှုပ်လို့ရသောအလုသမားတို့၏မောပန်းမှုသည်တရားလုံးပင်စိတ်ကြောင့်ဖြစ်သည်ထိုထိုင်အလုသမားများအားမောပန်းစေသည့်စိတ်အောင်ယုံများမှာအဘယ်သို့နည်းပျော်ရွှင်မှုကြောင့်လောကျေနပ်မှုကြောင့်လောဝေးလေစွာညင်ငွေမှုမကြည်မနှက်မှုအောင်သက်နေမှုအသုံးမဝင်အရာမဝင်အထင်ရှိမှုလောတကြီးလှုပ်လို့မှုစိုးရိမ်မှုလောကကျွေမှုတို့ကြောင့်ဖြစ်သည်ထိုအကြောင်းများကြောင့်ပင်ထိုအလုသမားတို့သည်အေးမိ၍နှာစီးချောင်းဆိုးမကြာခဏဖြစ်တတ်ကြသည်လှုပ်ချင်စိတ်ကန့်ချင်စိတ်ရောပါသွားတတ်ကြသည်တွေ့ကြောထိုး၍ခေါင်းကိုက်တတ်ကြသည်မီထရီပိုလီတန်အသက်အာမခံကုမ္ပဏီကမောပန်းမှုအကြောင်းဖော်ပြထားသောစာတမ်းတစ်စောင်တွင်ဤသို့ဆို၏အလုံးလုံးလွင်၍မောပန်းပါမူနှစ်ချိုက်အိတ်လိုက်လင်တော်၎င်းအနားယူလိုက်လင်တော်၎င်းဤပြောက်နိုင်သည်ယင်းသို့မပြောက်နိုင်သောမောပန်းမှုသည်တောကကြောင့်တော်၎င်းစိတ်ကျဉ်ကျပ်၍ကြောတော်၎င်းစိတ်အာယုံထိခိုက်ခြင်းကြောင့်တော်၎င်းဖြစ်ရပေမည်အများကမူကိုယ်လုံးများလုံးများသောကြောင့်မောပန်းသည်ဟုထင်မှတ်ကြသည်စိတ်ကျဉ်ကျပ်လျင်ကိုယ်၌ရှိသောကြွက်သားများတောက်တင်းလာသည်ထိုအခါအလုတ်ကောင်းစွာမလုပ်နိုင်ထို့ကြောင့်အလုတ်ကောင်းစွာလုပ်နိုင်အောင်ကြွက်သားများကိုလျှော့ထားပါစိတ်ကိုချုပ်ချယ်မထားပါနှင့်ကဲမိတ်ဆွေဒီစာပိုက်တွင်ခဏရိုက်လိုက်စမ်းပါပြီးတော့ကိုပဲစစ်စမ်းကြည့်ပါဤစာအုပ်ကိုဖတ်နေစဉ်သင်မျက်မှန်ကုပ်ထားပါသလားမျက်လုံးကိုအားထုတ်နေပါသလားကလထိုင်ပေါ်မှာတန်တင်းကြီးလုံနေပါသလားသင်ကလေးကစားနေတဲ့အဝိယုတ်ကလေးမြင်ရလားဟူကဆုပ်ဆုပ်ကလေးဟာလေယောတိယောရဲနဲ့ဟာပေါ့သင်ကိုဒီလိုယောတိယောရဲမထားပဲတောင့်ကြီးနေရင်သ
င့်ကုန်တင်စိတ်ချင်းချက်ကိုချင်းချက်ဖြစ်၍နွမ်းရတော့တာနဲ့အတူတူပါဒီလိုဆိုရင်ဒီဧကဏမောပန်းပါလိမ့်မည်ထိုမှတဖန်စိတ်အလုတ်လုတ်၍ညံထုတ်ရသောကျွန်ုပ်တို့သည်ကိုရောစိတ်ရောတတ်နောက်ကြီးလှုပ်၍နေတတ်ကြသည်အဘဲကြောင့်အများစုကယုံကြည်နေကြသည်မှာခက်ခဲသောအလုပ်ကိုအာယုံဆိုင်၍လုပ်ရသည်ထို့သို့မလုပ်လျင်မဖြစ်မြောက်နိုင်ထိုအယုံကြည်မှား၍စိတ်ပညာဆရာကြီးဂျော်စလင်ကဆိုထားသည်ထိုယုံကြည်မှုအစွဲကြောင့်ကျွန်ုပ်တို့သည်ခုခုကိုခက်ခက်ခဲခဲနက်နက်နဲနဲစဉ်းစားသည့်အခါ၌မျက်မှန်ကို၍တကူလုံးအသားကြောများကိုတောင့်တင်းမာကြောအောင်လုပ်ပြီးအပင်မန်းခံ၍စဉ်းစားကြသည်စင်စစ်တော်ကထို့သို့ပြုလုပ်ခြင်းဖြင့်အကြံဉာဏ်ပုံမများများအပေါ်ပေါက်လာသူကဲ့သို့အကြံဉာဏ်ထို့သို့အပင်မန်းခံသောကြောင့်အပေါ်ပေါက်လာနိုင်ချေအုံနောက်အလုပ်ကိုထို့သို့ကြိုးစားမှုဖြင့်မြည်သည့်နည်းနှင့်မြတ်ထောက်ပံ့မပြုချေများစွာသောလူအပေါင်းတို့သည်ထို့သို့ကိုဒုက္ခမပေးသင့်ပဲပေးနေကြသောကြောင့်ယောဂဗျရရှိကငွေကြေးများစွာမကုန်သင့်ပဲကုန်ကြရသည်စင်စစ်ကိုလက်အင်အားနှင့်ငွေကြေးကိုအရန်ဖြုံခြင်းပင်ဖြစ်စေသည်ယင်းသို့စိတ်မောလူပန်းဖြစ်ခြင်းကိုကကွယ်ကုသနည်းမှာဘဲကြောင့်နည်းဟုမေးလင်ရလေကလေးဖြေနိုင်ပါသည်နားယူပါကိုလက်ကိုလျှော့ပါတောင့်ကြီးမနေပါနဲ့အလုံးလုံးနေစဉ်ပင်ကိုလက်ကိုလျှော့နိုင်ပါသည်အဖြေကလွယ်ဤအလုံးလွယ်ပါသလိုပြောသလောက်မလွယ်ချေသို့တော်ကြိုးစားပြီးစမ်းကြည့်ပါတစ်သလုံးအကျင့်ဖြစ်သည့်ကိုတောင့်ကြီးထားမှုမျက်မှန်ကိုမှုစိတ်ကိုချုပ်ချယ်မှုတို့မှာချက်ချင်းဖြောက်ပြည့်ရန်ခဲရင်ပေသည်သို့တော်အကျင့်မကောင်းရင်မကောင်းသည့်အကျင့်ကိုဖျက်ပြရမည်တို့မှသာလျှင်သင်ဤဘဝအခြေအနေမှာပြောင်းလဲနိုင်ပြီလေမည်နာယူမှုတရားကြီးအမည်ရှိသောစာအုပ်တွင်စိတ်ပညာဆရာကြီးဝီလျံချင်းကအမေရိကန်လူမျိုးတို့၏စိတ်ကိုတင်းလွန်သည့်အကျင့်သက်ရှူမအောင်လောကြီးသည့်အကျင့်နှင့်ရန်ထန်ဆူရှာသောအပြောအဆိုပြုမှုတို့သည်ကျင့်ဆိုးများဖြစ်သည်ဟုဆိုလေသည်တောင့်ကြီးနေခြင်းသည်အကျင့်ဖြစ်သည်ကိုလက်လျှော့၍နေခြင်းသည်လည်းအကျင့်ဖြစ်သည်ထို့ကြောင့်ကျင့်ဆိုးများကိုဖျက်၍အကျင့်ကောင်းများကိုပြိုးထောင်နိုင်ပေသည်ကိုလက်ရော့အောင်ဘယ်သို့လုပ်ရမည်စိတ်ကိုစ၍လျှော့ရမည်လောတွေးကြောများကိုစ၍လျှော့ရမည်လောမဟုတ်ပါသားဆိုင်များကိုဥစွာလျှော့ပါလျှော့နည်းကိုတည်တည်ချာပြောပြပါမည်ပထမဥပမာဆိုပါစို့သင်မျက်စိများကဤစာပိုက်ကိုဖတ်ပြီးစာပိုက်ဆုံးနေတဲ့တပြိုင်နက်နောက်ကိုမိပြီးမျက်စိကိုမှိတ်လိုက်ပါပြီးတော့မျက်စိများကိုတင်ကစိတ်ထဲကပြောပါလျှော့ပြီးအားစိုက်မထားပါနဲ့ညမှန်ကုတ်နေပါနဲ့လျှော့ပြီးထို့သူ10မိနစ်ခန့်စိတ်ထဲကရက်ဆိုနေပါစက္ကန့်အနည်းငယ်ကြာရင်မျက်စိ၏အသားဆိုင်များပြီးတဖြည်းဖြည်းရော့ကျသွားကြောင်းကိုတွေ့ရှိပေလိမ့်မည်တောင့်တင်းကျဉ်ကြပ်အနေကိုယူပစ်လိုက်သလိုပျောက်သွားပေလိမ့်မည်ပထမ၌ယုံနိုင်စရာမရှိရဲခြင်းစရာအောက်မေ့ကောင်အောက်မေ့လိမ့်မည်တို့ရာတွင်ထို10မိနစ်စမ်းကြည့်လိုက်ခြင်းဖြင့်သင်သည်အညောင်းဖြေနည်း၏အဓိပ္ပာယ်ကိုသိနိုင်မည်မျက်စိနီးတူမေးရိုးမျက်နှာလဲပင်အခုံးဆက်သဖြင့်တကူလုံးအညောင်းဖြေနိုင်သည်ကိုယ်ကာယတွင်အရေးကြီးဆုံးမှာမျက်စိဖြစ်သည်ရှီကာဂိုတက္ကသိုလ်ပါမောက္ခဒေါက်တာအရမန်ရက်ကော့ဆန်ကမျက်စိကိုသာအညောင်းပြေအောင်လုပ်ပါကြံရှိသည့်ဒုက္ခများပြေပြောက်နိုင်ပါလိမ့်မည်ဟုဆိုလေသည်မျက်စိသည်ကိုယ်ကာယတွင်အရေးပါအရာရောက်သောကိုယ်အင်္ဂါအစိတ်ပိုင်းဖြစ်သည်တွေးကြောများအင်အား၄ပုံတစ်ပုံကိုမျက်စိကအသုံးပြုကြောင်းဆေးပညာကဖော်ပြထားသည်မျက်စိမွဲသူများစွာရှိနေခြင်းကိုထောက်သောမျက်စိအင်အားကိုဖြုံးတီးနေကြောင်းထင်ရှားလာပေသည်ကမ္ဘာကျော်ဂျပန်ဝတ္ထုရေးစရာကြီးဝီကီဘူဘန်သည်သူငယ်စဉ်ကလူအိုကြီးတယောက်ကသူ့အားလွန်အဖိုးတန်သောသင်ခန်းစာတစ်ခုကိုသင်ကြားပေးကြောင်းပြောပြလေသည်လူအိုကြီးကသူ့ကိုချီ၍နင်အညောင်းမဖြေတတ်လို့အခုလိုနာနေတာနင့်ကိုနေချီအိတ်ဆုပ်လို့ပျော့ဤလုံနေစမ်းငါ
လာငါပြမယ်ဟုဆိုပြီးဖီကင်းနဲ့အခြားကလေးများကရေပေါ်သို့လဲကျပုံကျွန်းထိုးပုံကီမီကောက်ထောင်ပုံကိုပြလေသည်ပြရင်ပင်ဒီလိုလုံနေတုံးမင်းတို့ကိုမင်းတို့ချစ်အိတ်ဆုပ်လိုသဘောထားရမယ်ပြော့နေရမယ်တောင်းတောင်းကြီးလုံမနေရဘူးဟုမှတ်ထားတတိပေးလေသည်သင်သည်ဘယ်နေရာ၌မဆိုအညောင်းညာဖြစ်နိုင်သည်အညောင်းဖြစ်ရင်မကြိုးစားပါနဲ့အညောင်းဖြစ်ခြင်း၌အာထုံမှုကြိုးပမ်းမှုများကင်းရပါသည်စေရောကိုပါအညောင်းဖြစ်ပါအခက်အခဲအနေနဲ့ကြီးများစိတ်ကူးမနေပါနဲ့အေးအေးနေပါမျက်စိမျက်နှာစသည်အသားဆိုင်များကိုလျှော့အောင်ပြစုခဲ့တဲ့အတိုင်းစိတ်ဖြင့်လျှော့ပေးပါသင်ကိုယ်အင်္ဂါအစိတ်ပိုင်းများ၌ရှိသောအင်အားများကိုခုရင်းသို့ပြန်ဝင်သွားသည်ကိုသတိမူပါသင်ကိုယ်တင်မွေးစကကလေးတစ်ပွဲတောင်းတင်းချုပ်တီးမှုမရှိဘဲနေပါထိုနည်းကိုအဆိုတော်ဂါရီကူစီအသုံးပြုသည်ကူစီသည်တရှင်းမဆူမီကလထိုင်ပေါ်တွင်ထိုင်၍အသားဆိုင်များကိုလျှော့ကာအညောင်းဖြစ်လေသည်သူသဖြင့်မေးရိုးကိုအညောင်းဖြစ်လေရှိသည်ထိုအခါမေးရိုးမှာအောက်သို့တွဲကြနေခမန်းရော၍နေသည်ရင်းသို့အညောင်းဖြစ်လိုက်သောကြောင့်ချင်းဆိုရ၌မဘောပန်းနိုင်အာရပါရဆူနိုင်ပေသည်အောက်တွင်အမှန်ဖြစ်နည်း၅မျိုးကိုပြထားပါသည်၁ဤကိစ္စနှင့်ပတ်သက်၍ရည်သမျှစာအုပ်များတွင်အကောင်းဆုံးဖြစ်သောဒေါက်တာဟာရိုဖရနရေးသည် Release France နာဘတန်ရှင်းစာအုပ်ကိုဖတ်ပါ၂အခါမရွေးအညောင်းဖြေပါ၂ကူကာရကိုချစ်အိတ်ဆုပ်လိုလျှော့ထားပါကျွန်ုပ်သည်ကျွန်ုပ်အလုပ်စပွဲပေါ်တွင်တတိယအောင်ချစ်အိတ်ဆုပ်တစ်ခုကိုအမြဲထားပါသည်သင်တွင်ချစ်အိတ်ဆုပ်မထားလို့လင်ကြောင်ကိုသတိပြုပါကြောင်ကလေးသည်နေဘူးစားလုံရင်းပြက်ခွေခွေကလေးအိတ်နေသည်အိန္ဒိယပြည်ယောဂီများကအညောင်းဖြစ်နည်းကိုကောင်းစွာသိလို့လင်ကြောင်ကိုကြည့်ဟုဆိုလေသည်ကြောင်မောနေသည်ဒီကိုကျွန်ုပ်တစ်ခါမှမတွေ့ဘူးပါတော့ကကျေဝနေသည့်ကြောင်ကိုလည်းတစ်ခါမှတွေ့ဘူးပါသင်လည်းကြောင်ကဲ့သို့ကျင့်ရင်ကင်းဝေးပြီလိမ့်မည်၃တဏ္ဍတတနေရင်လှုပ်လှုပ်ခြင်းဘလောက်လောက်ပါတောင့်တောင့်ကြီးနေပြီးအလုံးမလုံးပါနဲ့ပခုံးကြိုက်လာတတ်သည်သွေးအားလျှော့ပါ၍ဘောပန်းလာတတ်သည်၄နေ့စဉ်၄၅ကကုစစ်ဆေးပါငါအလုပ်ကိုပင်ပန်းတင်တာထက်ပိုပြီးလုပ်နေသလားငါအလုပ်လုပ်နေတဲ့အခါမဆိုင်တဲ့အသားဆိုင်တွေကိုအကြောင်းမဲ့အသုံးပြုနေသလားထိုအမေးမျိုးနှင့်ကုစစ်ဆေးပြီးလင်ပြုပြင်သွားပါမူအကျင့်ကောင်းများရရှိနိုင်မည်စိတ်ပြုပြင်ရေးတွင်အရေးကြီးသည်မှာဒေါက်တာဖင့်အလိုဆိုလင်အကျင့်မြင်ဖြစ်သည်ငါမိကုံသောအခါတဖန်ကုစစ်မေးကြည့်ပါအောင်ငါမောသလားဘယ်လောက်မောသလဲမောလင်အုံနောက်အလုပ်များ၍မဟုတ်ငါမောအောင်လုပ်ရတာဖြစ်သည်ချောစလင်းကနေကုံလင်ငါဘယ်လောက်ထိမောသလဲဆိုပြီးမောသမျှကိုကျုပ်အောင်မြင်မှုလို့သဘောထားတယ်ကဲ၍နေကုံတဲ့အခါမှာမောနေရင်ဒါမှမဟုတ်ထွေအားရော့ပါပြီးစိတ်တုန်နေရင်ငါဒီနေ့အလုပ်လုပ်တာမတန်ဘူးမအောင်မြင်ဘူးလို့တွက်လိုက်တာပဲဟုဆိုလေသည်ဤနည်းကိုလုပ်ငန်းရှင်ကြီးများသာလိုက်နာပါမူတွေးတက်ယောဂနှင့်သေဆုံးသည့်လူဦးရေလျော့ပါသွားပါမည်ယင်းသို့ဖြစ်နေကျွန်ုပ်တို့သည်ဆေးရုံများအယူထောင်များတွင်တောကနှင့်မောပန်းမှုပူပေါင်းနှိမ့်ဆက်ခြင်းခံရသောဒုက္ခိတများနေပါသွားသည်ကိုတွေ့ရပေလိမ့်မည်သည်အခန်း25အင်ရှင်မပင်မမှုကိုမြည်သို့ရှောင်ကျင်၍ရုပ်ရည်မပြတ်နေနိုင်ရန်လွန်ခဲ့သည့်ဆောင်းဦးကကျွန်ုပ်တို့၏လက်ထောက်တို့သည်ဘော့စတွန်မြို့သို့တွား၍အလွန်ထူးဆန်းလာသောစေပညာသင်တန်းတစ်ခုသို့တက်ရောက်ခဲ့လေသည်ထိုသင်တန်းကိုစေပညာသင်တန်းဟုခေါ်ရသည်မှာဘော့စတွန်မြို့ပြင်ပလူနာဆေးရုံတွင်တစ်ပတ်တစ်ခါကျင်းပသောကြောင့်လည်းအကြောင်းတွေ့ရသောလူနာများသည့်ဆရာဝန်၏စံတမ်းမှုကိုခံယူရသောကြောင့်အကြောင်းတို့သာဖြစ်သည်စနစ်တော်ကထိုသင်တန်းသည်စိတ်ပညာစေကုဌာန
Yada Pidi. Sabina Ledwig the Nahu, a meet that Hazigan, Shenzi Afi, Dogago, Jambi, Manamajan, Sidugo, Gudaya, the town Tajan Chiledi. Tutanado Yala Jado, Tuna Miadwin, Mia Afi, Doga Tribiado, Ancient Mamia, Basili. Idoga Genway, Tenangu, Miduga, Mido Sayu, the town Lagadan. Sudden Dishangeduma, Sibinia Bamaga Siaji, Sa William Osla, Sao Sudden do Jango Pajibai. Twedu Fido Siawin, Joseph Prapsedi, Brady, Boston, Yamba Luna, Siondo, Layaudu, Luna Miadwin, Nala Swado to Rodi, Since Action, Yoga, Shidumiamo. Todo Widana Kanani Jadile, Yendachi. Himadia the Letonia, two lego don't be even Yana Nochi. Chadioma, one in the depth Bummy Bombulu, Pieta Najani lady. Choma Kana Jadi, Cho Konga, Cho Mira Mobani Jadi, Choma Ga Yoga Mimphobia Nambe, Wirna Guda Kanza Nijayadi. Durugu Daman Dolagan, Chani Miafin Dolagan, Sanda Dolagan, Kugaya Night, Cho Yinja Hui, and Yangmia Messijan, Priadi, Kimido Siawimai, so absent. Uber and Jam, Uber Yondi Dihu, Suyabi, Sejam Pedo, with an Amia Vendi. Baraga, To Jangu, Lunamia Biobiabi, Kege, Emian Dabi, Wirnago, maybe less Sambali, so you, Pinayan, Diadi. Yazodo Rodi, Yoga via Psenidigo, Minute. Nidu Wirna Kanzajamani. Maybe a light and now Wirna Biamizolin. Sayondo, the man can be Lajami Hochi. Do feeling, you do love me. Toka do the Nango Punadi, Chasia Wimyaga, the Nane Badavi, Magam, a gum of Yoja, Majagin, Yaldama, Yojadi. Doyadun, the Nandi, and for Gondo, Lomiago, Lobia lady. Who then forget Dima, such a net jalebi. Tugala Adonai, Tomomiazo, Lunarodi, then Nandachin, Yoga Biogin Jagoi, Cho Luna Miadi, Biogin Dojadole, then Nando, Piabuena, listen day together, day of Jadi. No eat Lataga, then Nando, the Nemia, Mabia Magua, Miran Dayokedo, Mimaji Ua, Songzan Mimianjidi, Mimajiga, Dubrama, then Nandasan. 2 1 and night, Chugga, Yoni, Tia Jam. No yoga the mule penny jam, Yabiadi. Do the 2 yoga jam, singing on the film. The Cadian, Messimia, Piadua, Quella Migedovin, Chikajam, Yabialidi. 2 yardman do the Yakumu night, Jama Pioshun Yu, Nelady. Do go Giadima, that Lise Kanda, Shiomi Tinyai. Todo, do labodwin, Nigledia, any digu, Tuyama. Do that Lizette Nyasa Jimmy Pijango, Yemidodi. Jopi, Yinga, Ingisa Rune, Bedabi, Uvindoga Pilayada, Mabiova Nedo, Tira delights in Dodabe, Dane, Tisabina, then Ladado, Toga Pidaha, Lega, Jumsideha Resura, Lilinet, Boba Midane, Toga Pide, Jingu, Piasi Pilaine. Kudo Jokman Bioyan, Choboa, Tizi Linen, Pibiosun net, Nijenzia, Peniwa, Duga Pioladi. Then Sibasanya, Diamond can see with Maji, Rohis Fardinga, Doga went to G, Poda on Lonidwin. Go Yonji do Mimi Shepigu, Yabia Lighting and Petihu, so lady. Go Dokadrigo, Genestimia, Puha Lighting, so lodi. Tomatoes is Yola de Lunadrigo. Tudo Piedmia Doka, Ruma Shinide, Dogadrigo, Ayabaya, Jobia went bitare. Sawim Yagale, Dudu Piedmiago, Seba Wanzabi, Natam Jayade. Eddie Logon Pumbio Layade Suyime, Turuma Jimbo Dorabo. Go Dogago, Dunyama Biove, Ombong, Ubuniraha, Tuda Chini, Piasibabi, Yoga de Pidadi. Kodogagu, Yonji Ataya de Diago, Piobia Layembe, Kodogagu, Kodam Hope,
Eri lu bio kanya de ne we bi kanya de lu phit twa de ko jang ko kaung kaung ji ti bi ko doga ko we phan nai me lu di loka ji ma shi de sura koရှိတယ်ဆိုတာကစိတ်သက်သာရာအကြောင်းတရားပါပဲဟုဒေါက်တာရိုးကရှင်းလင်းပြောပြလေသည်ကျွန်ုပ်၏လက်ထောက်သည်မိမိတို့ကကိုဖွင့်ပြောပြလိုက်ရသဖြင့်စိတ်သက်သာမှုတိတိတတ်တာကြီးရသွားသောမိမတရားကိုတွေ့ခဲ့ရသည်ထိုမိမ၌အိမ်တော်၏တို့ကထွေပြလှချီသည်သူဒုက္ခများအကြောင်းကိုဖွင့်ပြောစအချိန်၌သူသည်လှုပ်လှုပ်ရှားရှားနှင့်ဝေဒနာခံစားရပုံကိုတတိမုံမိလေသည်တို့ရတွင်တဖြည်းဖြည်းသူဒုက္ခထွေထွေကိုအန်ထုတ်လိုက်ရသည်နှင့်အတော်ပေါ်ပွားသောဟန်ဖြင့်ငြိမ်သက်သွားသည်ကိုတတိမုံမိလေသည်သူပြောခြင်းသမျှကိုအားရအောင်ပြော၍အဆုံးတွင်ဒုက္ခရောက်ဟန်လုံးလုံးပြောက်၍သူမျက်နှာမှာပြုံးချူချူဖြစ်လာသည်ယင်းတို့ဖြစ်လင်သူဒုက္ခဝေဒနာပျောက်ကင်းသွားပြီဟုဆိုရမည်လောမဆိုနိုင်လေထိုမြတ်လောက်လွယ်လွယ်ကူကူကု၍မရနိုင်သေးချေကိုဒုက္ခကိုဖွင့်ဟပြောလိုက်ရင်အပြောခံရသူကစိတ်ဝင်စားစွာနားထောင်၍ဩဝါဒကလေးအနှဲငယ်ပေး၍တနာကျင်နာသည့်မူရာကိုရသည်လူတူတယောက်၏မေတ္တာစေနာကိုခံယူလိုက်ရရင်ပင်လည်းဒုက္ခဝေဒနာမှာအထောအတန်တက်တာလာနိုင်ပေသည်ဤကိစ္စ၌ယောဂပြောက်စီမှာခြားစီမဟုတ်စကားပင်ဖြစ်သည်ချိုးသားသောစကားတာယာသောစကားကျင်နာသောစကားတို့သည်ဒုက္ခယောဂကိုဥဒနိုင်သည့်တတ္တိထူးရှိသောစေကောင်းဖြစ်ကြပေသည်စိတ်အာယုံများကိုစီစစ်ဝေဖန်၍ကုသသောဆိုင်ကိုအာလာနစ်တစုခေါ်သောစိတ်ပညာတရားမှယောဂပြောက်စေတတ်သောတတ္တိရှိသည့်စကားပေါ်တွင်အရင်းတည်သောပညာရက်ပင်ဖြစ်သည်ထိုပညာရက်ကိုတည်ထွင်ခဲ့သော Freud မှစ၍အလုံးသောပညာရှင်တို့သည်ဒီအချက်ကိုတညီတညွတ်ထောက်ခံကြသည်ယင်းဆိုသည်ကစိတ်ယောဂလိနာများအားသူတို့ပြောခြင်းရာပြောခွင့်ပြုခြင်းဖြင့်ယောဂတတစေခြင်းပင်ဖြစ်သည်အဘဲကြောင့်စကားပြောဆိုရသည်ကိုအကြောင်းကိုအစီအစဉ်နှင့်ပြောသောကြောင့်အကြောင်းနှင့်အကျိုးစီစစ်ဝေဖန်လာနိုင်တော့သည်မိမိအကြောင်းကိုမိမိပို၍သိလာတော့သည်ဒုက္ခများကဖြည့်ရှင်းစရာအချက်လက်များကိုညီသူများပိုင်နိုင်စွာမဖော်ပြနိုင်စေကမူအန်ထုတ်လိုက်ရခြင်းကြောင့်ရင်ပေါ်သွားစရာအကြောင်းရှိလေသည်သူ့ဖြစ်လေရာနောက်တစ်ခါကို့မှာပူပန်စရာအကြောင်းကလေးပေါ်လာလင်ဖွင့်ဟပြောဖို့ကောင်းမြတ်သူတယောက်ရှာပါလေကို့အကြောင်းကိုတွေ့ရလို့ရှောက်ပြောပြီးလူတကာနားကြီးအောင်လုပ်ရမည်ဟုဆိုလိုပါယုံကြည်ရမည်သူတူတယောက်ကိုရွေးချယ်ပါပြီးလင်သူနဲ့အေးအေးဆေးဆေးစကားပြောဖို့ချိန်လိုက်ပါထိုရွေးချယ်ခြင်းခံရသူမှာကိုယ်ဆွေမျိုးဖြစ်ခြင်းဖြစ်မည်ဆရာဝန်လည်းဖြစ်ခြင်းဖြစ်မည်ရှင်းနေလည်းဖြစ်ခြင်းဖြစ်မည်တရားဟောဆရာလည်းဖြစ်ခြင်းဖြစ်မည်ဘုန်းကြီးလည်းဖြစ်ခြင်းဖြစ်မည်ထိုပုဂ္ဂိုလ်ကိုတင်ကဤသို့ပြောပါကျွန်တော်ဂျမကိုကြံကလေးပေးစမ်းပါတစိမ့်လောက်တည်တည်ချာချာနားထောင်စေချင်ပါတယ်ပြီးတော့အကြံဉာဏ်ကလေးပေးပါကျွန်တော်ဂျမအမြင်တဲ့ဘက်ကခင်ဗျာရှင်မြင်ကောင်းမြင်နိုင်ပြီလေအကြံဉာဏ်ထူးထူးထွေထွေမပေးပေမဲ့ကျွန်တော်ဂျမကိစ္စကိုရှင်းပြပါရစေနားထောင်စမ်းပါအကယ်၍တင့်၌ကိုယ်ဒုက္ခအကြောင်းကိုဖွင့်ပြောဖို့တင့်တော်သောယုံကြည်ရမည်သူတယောက်မှကယ်ဆင်စစ်မရှိဘူးဆိုပါလေအသက်ကယ်ဆယ်ရေးစာဖြင့်ကိုယ်ဒုက္ခကိုယ်ဒုက္ခကိုယ်အကြောင်းကိုဖွင့်၍ရေးပြီးအကြောင်းကြားပါထိုအဖွဲ့သည်ကမ္ဘာပေါ်တွင်အထူးအဆန်းဆုံးအဖွဲ့တစ်ဖွဲ့ဖြစ်သည်ပထမကိုတက်တည်မိသူများကိုရှာဖွေကယ်တင်သောအဖွဲ့ဖြစ်ရာနှစ်တန်ကြာသောအခါအဖွဲ့လုပ်ငန်းကိုချက်ထွင်၍လောကဝေဒနာရှင်များကိုပင်ကယ်တင်လျက်ရှိလေသည်အဖွဲ့သည်နယူးယောက်မြို့တွင်ရှိသည်အဖွဲ့အတွင်းရေးမှူးမစ္စတာလောနာဘော်နယ်အမည်ရှိသောအမျိုးသမီးသည်လောကဝေဒနာရှင်များစွာတို့ကိုနေ့စဉ်တွေ့ဆုံ၍ကြံဉာဏ်ပေးခြင်းကူညီဆောင်ရှောက်ခြင်းများပြုလုပ်လျက်ရှိသည်မစ္စတာမစ္စစ်ဘော်နယ်ကကျွန်ုပ်အားဤစာအုပ်ကိုဖတ်ရှုသူအပေါင်းကသူထံသို့စာရေးအကြောင်းကြားလိုပါမူပေးနိုင်ကြောင်းပေးလိုက်သောစာများကိုထူးလိုအပ်ထားပြီးလင်ကြံဉာဏ်ပေးစာပြန်ကြားမည်ဟုတည်ပေးလိုက်သည်သူလိပ်စာမှာ Miss Lona Bonnet Silver Light Language
505 New York City ဖြစ်သည်ရှင်းရှင်းပြောရရင်ကိုသောကကိုလူတစ်ယောက်အားကိုယ်တိုင်နှုတ်ဖြင့်ပြောကြားခြင်းကပို၍သက်သာရာရသည်စာဖြင့်ဖွင့်ရရခြင်းမှာပြောစရာလူရှာမတွေ့နိုင်သည့်အဆုံးမှသာပြုလုပ်သင့်ပေသည်ဘောစတွန်တွင်စိတ်ပညာဆေးသင်တန်းအကြောင်းကိုစိတ်ပြရေးပါအောင်လူနာများကဖြစ်ကြောင်းရဲ့မှကုံစင်လိုက်ရှင်းသည်လောကယောဂကုသနည်းတစ်ဖြာဖြစ်၏ထိုနည်းအပြင်အခြားနည်းများကိုလည်းထိုသင်တန်းမှစုံစမ်းရရှိလေသေးသည်အောက်ပါအတိုင်းတွင်သည်ထိုနည်းလမ်းများကိုအင်ရှင်မများသည်မိမိတို့အိမ်၌ပင်လိုက်နာဆောင်ရွက်နိုင်ပေသည်1စိတ်တက်ကြသောမသားပွဲစာပေများကိုစုဆောင်းထားသောမှတ်စုစာအုပ်တို့ထားပါသင်စိတ်တွင်ထိခိုက်၍သင်အားစိတ်တက်ကြစေသောစာပိုက်ကဗျာဘုရားရှင်ကိုစသည်တို့ကိုတွေ့လျင်ကူး၍တော်၎င်းသင်မှတ်စုစာအုပ်ထဲတွင်ထည့်ထားပါမိုးတဲတံစာရွာပြီးသင်စိတ်တက်နေကြနေခိုက်တွင်ထိုစာအုပ်ထဲမှတက်ကြွစရာစာတစ်ခုခုကိုဖတ်ခြင်းဖြင့်စိတ်ညစ်ညူးခြင်းမှကင်းကွာနိုင်ပြီလေမည်နှစ်သူတစ်ပါးအပြစ်သူတစ်ပါးချွေရင်းချက်များအကြောင်းကိုတရှိစွာတွေးတောမနေပါနဲ့တင့်ခင်မွန်းသည်လည်းချွေရင်းချက်ရှိပေမည်သူသာယဟန္တာဖြစ်ပါမို့တင့်ကိုယူမည်မဟုတ်မှန်ပေဘူးလားပုရုဇဉ်မှန်သမျှအပြစ်အနာစာရှိကြသမျှသည်လင်ကိုနိုင်သောမိမတယောက်တင်နှံတက်လာရာသူ့အားဆရာဝန်ကကဲခမည်းဒီလောက်တောင်ညှဉ်းပန်းနေတဲ့လင်ဟာတည်သွားပြီဆိုပါတော့မြားဘယ်နဲ့လုံမလဲဟုမေးလိုက်ရာလင်အပြစ်ကိုအမြဲမြင်၍နားတပူပူလုံနေသောလင်နိုင်မသည်သူ့လင်သေးဖို့အကြောင်းကိုမတွေးဝဲအောင်ဖြစ်သွားပေလေခမည်းလင်ကိုမတင်စီခြင်းခမည်းသူ့မှာရှိတဲ့ကောင်းတဲ့အချက်တွေကိုရှာပြီးစင်းလှုပ်ဆမ်းပါဟုဆရာဝန်ကခိုင်းရာထိုမိမသည်သူ့လင်ကောင်းကြောင်းကိုအာယုံပြု၍စရင်လှုပ်ရာစရင်မှာအတော်ပင်ရှည်လျားသွားလေသည်တင်သည်တခါတည်းတင့်ယောက်ျားကတင့်ဘော်တွင်မြတ်ဆိုးသည်ဟုထင်၍သူ့ပြစ်ကြီးမြင်ကဒေါသဖြစ်နေသည့်အခါ၌တင့်ယောက်ျားကောင်းသည့်အချက်များကိုစရင်တင်ကြည့်စမ်းမှာစရင်ပြည့်သည့်နောက်ပြန်ဖတ်ကြည့်သောအခါငါဒီလိုယောက်ျားရတာကုသိုလ်ကောင်းတာပဲဟုထင်မိပေလိမ့်မည်3နှစ်အိမ်ကြီးများကိုဂရုစိုက်ပါတင်နှစ်တလန်းနဲ့နေသောသူတို့၏အနေထိုင်ကိုစိတ်ဝင်စားပြီးလျှင်ဖော်ယူသောအမူအရာနှင့်ပြုစုနိုင်သမျှလောကဝတ်ကိုပြုစုပါခက်တီတီနေသောမိမတစ်ယောက်သည်အိမ်နီးချင်းတစ်ယောက်နှင့်မျှအတိမဖြစ်ဘဲနေခဲ့ရာတနေ့သောအခါဖျားနေသည်ဖြင့်မြင်းမြတ်မိမိတ်ဆွေပင်မရှိသည့်အဖြစ်ကိုရောက်ရှိရသည်သူအားသင်တန်းဆရာဝန်ကတွေ့သည်များလူတို့၏အကြောင်းနေထိုင်အခြေအနေတို့ကိုစိတ်ကူးထက်ဆန်းကြည့်ဖို့ပြောလိုက်ပြီးနောက်မကြမီပင်လည်းသူသည်လူများကိုချစ်ခင်ရင်းနှီးစိတ်ထက်သန်လာသည့်အလျောက်ကြုံတွေ့သည်များလူအပေါင်းတို့ကိုပေါ်ရပြောဆိုပေါင်းတင်ကစိတ်ကြည်ရွှင်သောဖြစ်သို့ရောက်ရလေသည်လေညာအိယာမဝေမီနတ်ဖြန်လုံးမီအလုတ်ကိုစရင်ချကြည့်ပါအရှင်မတို့သည်များသောအဖြစ်အေလုံများမှမပြီးနိုင်အချိန်မလအောင်လောက်ကင်နေရသည်ဟုဆိုကာစိတ်ညစ်လေရှိကြသည်ရေယာဝိသကိစ္စများထွေပြားလာသဖြင့်ဒုက္ခရောက်ကြလေသည်ထိုဒုက္ခဖြောက်ဖြတ်နိုင်ရန်အိယာမဝေမီနောက်နေ့လုံးမီအလုတ်များကိုစရင်ပြုလုပ်ထားပါကနောက်နေ့တွင်လှုပ်တစ်ခုပြီးလင်းတစ်ခါမထားလိုက်ခြင်းဖြင့်ညနေဘက်တွင်လုံများစွာပြီးကြောင်တွေ့ရလိမ့်မည်လုံများလုံနိုင်သည်ကိုသိရှိရသောအခါကျဉ်နှံ့မှုရှိလာမည်ငါအတော်အလုပ်လုပ်နိုင်တာပဲဟုသောကျဉ်နှံ့မှုသည်ငုတ်ပမှုကိုရောပါဖြောက်ပြက်စေနိုင်သည်ထို့ပြင်လည်းလုံ၍မဆုံးနိုင်ဟုထင်သောဝိယဝိစ္စတို့မှာစင်ရင်ချလုပ်လိုက်လင်ပြည်စီသွားယူမြတ်မကနာယူခြင်းအလှပြင်ခြင်းပင်ရသေးကြောင်းထင်ရှားစွာတွေ့ရပေမည်လှပြင်ခြင်းကိုထုဂယုပြု၍ထားရမည်မိမိကိုယ်ကိုလှသည်ဟုထင်၍ကျင့်သောမိမတဦးအဖို့တောကမဖြစ်နိုင်ငါနောက်ဆုံးအညောင်းနှင့်အမောကိုရှောင်ပါအညောင်းကြီး၍အမောပန်းများလည်းမျက်နှာရင့်ရောဖြစ်တတ်သည်အလှပြတ်တတ်သည်
ကျွန်ုပ်၏လက်ထောက်စိတ်ပညာသင်တန်းတွင်သင်တန်းမှုပေါမောက်ခဂျွန်စင်နှင့်ရှေ့ခန်းတွင်ဖော်ပြခဲ့သောအညောင်းဖြင့်နီးနေတရားများကိုပြန်လည်စစ်ဆေးကြည့်သည်ထို့နောက်အညောင်းဖြင့်ပုံကိုလေ့ကျင့်ခန်းများကို10မိနစ်ခန့်သင်တန်းသားများနှင့်အတူရိုး၍လုပ်ပြီးနောက်ကျွန်ုပ်၏လက်ထောက်မှာကလထိုင်ပေါ်၌ထိုင်လျက်အိပ်ပျော်သွားလေသည်ကိုလက်အညောင်းညာဖြစ်မှုကိုအဘဲကြောင့်အထူးကူးဆက်၍တင်ကြားပတ်သမီးဟုစုံစမ်းကြည့်သောအခါဒုက္ခဖြစ်တတ်သည့်အကျဉ်းစိုးကလေးများကိုမိမိကိုယ်မှဖျောက်ပစ်လိုက်လိုပါမည်မိမိကိုယ်မှတောင့်တင်းညောင်းညခြင်းပြင်း၍ပျော့ပြောင်းနေရမည်ဟုဆိုလေသည်မှန်ပေသည်အင်ရှင်မဖြစ်သောအသင်သည်အညောင်းဖြေရမည်သင်၌ရုံးအလုပ်သမားများမရနိုင်သောအခွင့်အရေးများရထားပေသည်ယင်းသည်ကလဲလျောင်းနေလိုသည့်အခါဘယ်အခါမှဆိုလဲလျောင်းနေနိုင်သည်ကိစ္စမရှိပါစင်စစ်အဖြစ်မာသောကြမ်းမြင်သည်ပျော့ပြောင်းသောမွေရဘောထက်အညောင်းပို၍ပြည်သည်ကြောထောက်တတ်တာစီသည်အောက်တွင်ဖော်ပြထားသောအညောင်းဖြင့်ကြီးကိုသင့်အိမ်တွင်လေ့ကျင့်နိုင်သည်အနည်းဆုံးတစ်ပတ်တစ်ခါလေ့ကျင့်မှာသင့်ရုပ်ရည်ပုံမူလှပ၍ကြည်လင်လာသည်ကိုတွေ့ရပြီလိမ့်မည်။ကာကြီးမောပန်းသည့်အခါကျမ်းပေါ်တွင်ပက်လက်နေပါကိုလက်ဆန်တင်းနိုင်သလားဆန်တင်းမှာလှိမ့်ခြင်းလှိမ့်ပါအောင်တနေ့လေနှစ်ကြိမ်ဤသို့လုပ်ပါခါဝေးမျက်စိမိတ်ထားပါပမောက္ခဂျွန်ဆန်ပြောသည့်အတိုင်းဤသို့ပြောပါနေသာနေတယ်ကောင်းကင်ပြလက်ကြည်လင်နေတယ်ကဘာကြီးတာယာနေတယ်ငါလဲကဘာသမီးတူအဖြစ်နဲ့ရွှင်ရွှင်ကြည်ကြည်နေမယ်ဤသို့ဆိုရုံနဲ့မကျေနပ်လင်ဖျားတွင်ဆူတောင်းပါခါကြီးပြည်လင်ခြေချောင်းများကိုတင်းအောင်ကိုပြီးတဖြည်းဖြည်းလျှော့ပေးပါထိုမှတဆင့်ခြေသလုံးသားကိုတောက်အောင်ညှစ်ပြီးတဖြည်းဖြည်းလျှော့ပေးပါဤသို့လင်ကိုယ်အပေါ်ပိုင်းသို့တဖြည်းဖြည်းတက်၍ရော့လာပါလေပင်သို့ရောက်သောအခါခေါင်းကိုဘောလုံးတစ်ပွဲတစ်ဖက်မှတစ်ဖက်သို့လှိမ့်၍လှဲ့ပါထို့သို့လျှော့ပေးနေခိုက်စိတ်ထဲကလျှော့ပေးဟုရွတ်နေပါငါအသက်ကိုဖြည်းဖြည်းမှန်မှန်ရှူ၍တွေးကြောများကိုလျှော့ပေးပါသက်ရှူရ၌အသေးခတ်အောင်လေးလေးနက်နက်ရှူပါအသက်မှန်မှန်ရှူခြင်းသည်တွေးသောညီညွတ်မှုကိုဖြစ်စေတတ်သောအကြောင်းကြီးတစ်ရပ်ဖြစ်သည်ဟုအိန္ဒိယပြည်ယောဂီပုဂ္ဂိုလ်ကြီးများဆိုသည်မှာမှန်ပေသည်စာလုံးတင့်မျက်နှာတွင်ရှိသောအရေးတွင်များမျက်မှောင်ကုတ်ထားသဖြင့်ဖြစ်နေသောနှစ်ဖူးကအစင်းများကိုစိတ်ကူးနှင့်တွေးပြီးလျှင်ဖြေကြည့်ပါတင်လာသောစိတ်ကိုဖြေလိုက်လျှင်ထိုအကြောင်းစင်းများပြေပြတ်ကုန်ပါလိမ့်မည်တစ်နေ့နှစ်ကြိမ်လုပ်ပါရင်းတို့လုံနေအလှပြင်ဆိုင်ကိုပင်သွားပြီးပြုတ်ပြနေစရာလူမည်မတင်တင့်မျက်နှာရင့်ရော်ခြင်းကင်းလာပြီလိမ့်မည်အခန်း26အပန်းနှင့်တောကကာကွယ်နိုင်သည့်အကျင့်ကောင်း၄ခုအကျင့်ကောင်းနံပါတ်1သင်အလုပ်စပွဲတွင်အရေးကြီးဆုံးကိစ္စနှင့်ပတ်သက်သည့်စာရွက်စာတမ်းများကိုသာထား၍စာရွက်စာတမ်းများကိုရှင်းလင်းပစ်ခြင်းရှီကာဂိုနှင့်နောက်မြောက်ပိုင်းမြစ်ထားကုမ္ပဏီအုပ်ချုပ်ရေးမှူးရောဘင်ဝီလီယံကလုပ်စပွဲပေါ်တွင်စာရွက်တွေစက္ကူကတ်တွေဖိုင်တဲတွေပုံနေသူအဖို့ရေးကြီးသောစာရွက်စာတမ်းများမှရှားစာရွက်များကိုဖယ်ပစ်လိုက်ပြီးအလုပ်လုပ်လင်ပို၍အလုပ်တွင်ကျဲသည်ထို့သို့ရှင်းလင်းလိုက်ခြင်းကိုကျွန်ုပ်ကထိန်အသိမ်းကောင်း၍အလုပ်ကျွမ်းကျင်ရာတွင်ပထမအဆင့်ဟုခေါ်ကြလှသည်အမေရိကန်မြို့တော်ကြီးဝါရှင်တန်တွင်ရှိသောတွတ်တော်စာကြည့်တိုက်မျက်နှာကျက်တွင်ရေးထားသည့်စလုံး၅လုံးကိုသင်မြင်ပေလိမ့်မည်ယင်း၅လုံးမှာ Order is heaven's first law ဟုဆို၏နေသားရကြရှိခြင်းသည်ကောင်းကင်ဘုံ၏ပထမဥပဒေဖြစ်သည်အဓိပ္ပာယ်မှာစီကံတကျရှိခြင်းသည်ကုသိုလ်ကောင်းမှုတရက်ဖြစ်သည်ဟုဆိုလိုသည်
စီကံတကြရှိခြင်းသည်ကောင်းကင်ဘုံ၏ပထမဥပရိဒါမကအလုတ်အကန့်လို့ရခြင်း၏ပထမဥပဒေလည်းဖြစ်ရပေမည်တို့ရတွင်ယခုအခါ၌တာမန်လုပ်ငန်းရှင်တို့၏အလုတ်စပွဲပေါ်ကိုကြည့်လိုက်လျင်စက်ကူများဖိုင်ခွဲများကပ်ပြားများနှင့်ရှုပ်လို့သာပွေတော့သည်ထိုစက်ကူများကိုသူသည်တစ်စီတစ်စောင်းများမကြည့်ပဲထားသည်မှာရက်ပေါင်းကြာညောင်းလာပြီသည်တခါကနယူးအော်လီယွန်မြို့ရှိသတင်းစာထုတ်ဝေသူတို့ကသူ့အတွင်းရင်မှုသည်သူ၏ရှုပ်ဝေနေသောဇပွဲကိုရှင်းပေးရာငငယ်သည့်နှစ်နှစ်ကပျောက်ဆုံးနေပြီဟုယူဆလျက်ရှိသောလက်နှိပ်ဆက်တစ်လုံးကိုသူ့ဇပွဲပေါ်တွင်တွေ့ကြောင်းပြောပြသည်စိတ်ပြည့်ဖွယ်ကောင်းလေစွာမပန်ရသေးသောစာများစီရင်ခံစာများမှတ်တမ်းများဆက်သဖြင့်ညာလာတောင်းတောင်းစာတို့ရှိအပေါင်းပြည့်နေလျက်ရှိသောရှုပ်ထွေးပွေလီနေသည့်ဇပွဲကိုကြည့်လိုက်ရရင်စိတ်ရှုပ်၍စိတ်မောစရာတော့ကဝေဖြာဝေရာဖြစ်လာလေတော့မလွဲသည်စိတ်ရှုပ်သည်ဆိုခြင်းထက်ရည်ကြည်သောဆိုးရွားချက်တစ်ခုရှိပေလိမ့်မည်လောက်တယ်မပြီးသေးပဲအများကြီးကြံနေပါသေးကလားဟုသောအချက်ကိုထိုစော်ရဲပုံကအငဲသတိပေးနေသဖြင့်အသက်ရှူကျက်စရာပင်ဖြစ်သည်ဟင်ညမှာလှုပ်စရာတွေအများကြီးပဲလှုပ်ဖို့လည်းအချိန်မရှိဘူးဟုသောအတွေ့သည်တာမန်ဖြစ်စေနိုင်သည်မဟုတ်တွေးတက်ခြင်းနှလုံးရောဂါဖြစ်ခြင်းဝမ်းတွင်းတက်ပေါက်ခြင်းစသည်ဆိုးရွားသောအကျိုးများကိုပင်ပေးနိုင်ရည်သည်ပင်စီဗင်နီယာတက္ကသိုလ်စေကောလိပ်ပါမောက္ခဒေါက်တာစတုတ်ကအမေရိကန်ဆေးပညာအသင်း၏ဤလုံးကျအစည်းအဝေးတွင် Functional Nervous Complication of Organic Disease လောက်ကင်နှင့်သက်ဆိုင်၍ဖြစ်ပေါ်သောသွေးလေခြောက်ခြားမှုသည်ကိုယ်ကာယ၌ဆွဲကပ်သောယောဂများ၌ပယောဂမိနိုင်ခြင်းအမည်ရှိသောအကြောင်းအရာကိုစီရင်ရေးသားထားသည့်စာတမ်းကြီးကိုဖတ်ပြလေသည်ဒေါက်တာစတုတ်၏စာတမ်းတွင်ယင်းသို့ဖြစ်နိုင်သည့်အခြေအနေဟူ၍17မျိုးစင်းလှုပ်ထားရာပထမအခြေအနေမှာငါဒါတွေလုပ်ရမယ်လုပ်လို့လည်းအချိန်မရဘူးဟုလုပ်ရင်မကုံဆုံးနိုင်သောအဖြစ်ကိုစိတ်တွင်ဇလန်းနေခြင်းဟုသည်အလုတ်စပွဲရှင်းုံနှင့်တွေ့တဲ့ယောဂကြီးကဲ့သို့ကြီးလာသည့်ယောဂကိုအဘယ်သို့လင်ကာကွယ်နိုင်မည်နည်းဟုမေးစရာရှိသည်စပွဲရှင်သောတာမန်အဖြစ်သိသိလှသည့်အလုတ်ကလေးကြောင့်ထွတ်တင်ဖော်ပြထားသည့်အခြေအနေမျိုးကိုပပျောက်နိုင်ပေသည်ကိုသတိပြုအပ်၏စိတ်ပညာဆရာကြီးအဒလာကထိုလွယ်ကူသောနိလန်းလေးကြောင့်သွေးလေခြောက်ခြားမှုပျောက်ကင်းသွားသောလူနာတယောက်အကြောင်းကိုပြောပြလေသည်ထိုလူနာမှာချီကာဂိုမြို့လုပ်ငန်းကြီးတစ်ခု၏အုပ်ချုပ်ရေးမှူးဖြစ်သည်သူသည်ဒေါက်တာအတ္တလာထံသို့လာသောအခါတောကထွေပြလျက်ရှိသည်မကြာမီလဲတော့မည်ဟုသူကိုယ်သူထင်မိတော်လဲလုံးမမထွက်နိုင်ပဲရှိတော့သည်ထို့ကြောင့်သူသည်စစ်ကူရန်လာခဲ့ခြင်းဖြစ်သည်ဒီလူသူ့အကြောင်းကိုပြောနေရင်ဆေးရုံမှတယ်လီဖုန်းရောက်လာတယ်ဆေးရုံကိုကျွန်တော်မသွားခင်ဒီလူကိစ္စအပြီးဆုံးဖြတ်လိုက်မည်ဟုယူရမိပါတယ်တယ်လီဖုန်းကိုပြန်ချပြီးတဲ့နောက်တစ်ခါပြန်မြည်လာတယ်ရေးကြီးတဲ့ကိစ္စတစ်ခုနဲ့အမြန်ပြန်လာခဲ့ပါလို့တယ်လီဖုန်းတဲကနေခေါ်နေတယ်ဒါပေမဲ့ကျုပ်သူ့ကိစ္စပြီးအောင်ဆက်ပြီးဆွေးနွေးနေတယ်မကြခင်မဲ့ဆေးရုံကဆရာဝန်တယောက်ရုံးခန်းကိုလာပြီးလူနာတယောက်တက်တန်ဖြစ်နေလို့လိုက်ခဲ့ပါလို့လာခေါ်တယ်ဆရာဝန်နဲ့လှည့်စကားပြောပြီးကျွန်တော်လူနာဘက်ကိုလှည့်ပြီးအခုလိုခဏစကားအဆက်ဖြတ်ရတာဝမ်းနေပါတယ်လို့ပြောတော့သူကမျက်နှာကြီးကြီးလင်းလင်းနဲ့တောင်းမမနေပါနဲ့ဆရာလွန်ခဲ့တဲ့7မိနစ်အတွင်းမှာပဲကျွန်တော်ဘာဖြစ်တယ်ဆိုတာသိပါပြီခုပဲကျွန်တော်ရုံးပြန်ပြီးအရင်ကအကျင့်စိုးတွေကိုဖျက်ပစ်လိုက်ပါမယ်ဒါနဲ့ဆရာကျွန်တော်မသားခင်ဆရာစပွဲကိုခဏကြည့်ပြရစီထိုအခါဒေါက်တာအတ္တလာသည်သူ၏စပွဲအံဆွဲများကိုဖွင့်ပြလေသည်စပွဲတွင်စေယုံပစ္စည်းအနှဲငယ်မှအပဘာမျှမရှိရှိထိုအခါလူနာကဆရာမပြီးတဲ့အလုပ်တွေဘယ်မှာထားသလဲမေးလိုက်ရာအတ္တလာကကျုပ်မှအလုပ်ကျွေးဆိုလို့ဘယ်တော့မှမရှိဘူးဟုပြန်ပြောလေသည်ထိုအခါလူနာကဆရာမပြန်ရသေးတဲ့စာတွေဘာတွေမရှိဘူးလားဟုမေးလိုက်ရာဒေါက်တာအတ္တလာကကျုပ်စာရဆောင်ရလင်ရခြင်း
ချက်ချင်းပြန်စာကိုကျုပ်စေရေးခေါ်ပြီးပါဇက်ကချပေးလိုက်တာပဲအပြန်ရသေးတဲ့စာရည်လို့တစ်ခါမှမထားဘူးဟုပြန်ပြောလိုက်လေသည်ရစ်တရဘက်6ဘက်ကြာသောအခါထိုလူနာကဒေါက်တာအဒလာအားသူ့ရုံးခန်းထဲသို့ဖိတ်ခေါ်လေသည်သူ့ကျမ်းမာရေးအခြေအနေနှင့်သူ့ရုံးခန်းအနေထားတို့မှာပြောင်းလဲလျက်ရှိသည်သူသည်ဆရာဝန်ကြီးအားသူ့ဘဲအန်ဆွဲများကိုဖွင့်ပြပြီးဆရာဝန်ကြီးမှာအန်ဆွဲများရှင်းလင်းလျက်ရှိကြောင်းကိုတွေ့ရလေသည်လူနာကလွန်ခဲ့တဲ့ရက်တစ်ပတ်6ပတ်လောက်တုန်းကကျွန်တော်မှလှုပ်တွေတောင်လို့ပုံလို့ပါပဲဘယ်တော့မှပြီးနိုင်တယ်မရှိဘူးဆရာနဲ့တွေ့ပြီးကြတဲ့ကျွန်တော်ဟာအလုပ်စပွဲကိုရှင်းလိုက်တာဆရာအဟောင်းတွေမလိုတာတွေလက်နဲ့တိုက်ထုတ်ရမလို့ညားတာကိုတွေ့ရတယ်ခုတော့ကျွန်တော်ဟာလာသမျှလှုပ်တွေကိုအကျွေးမထားပဲလာချင်းလှုပ်ပစ်လိုက်တာပဲရင်တုံးကလို့မပြီးတဲ့လှုပ်တွေတောင်ပုံရပုံမရှိတော့ဘူးအလုပ်အပုံကြီးတွေကကျွန်တော်ကိုတော့ကရအောင်နှိမ့်ဆက်နေခဲ့ကြတယ်ခုတော့အားလုံးရှင်းသွားပြီအဲ့ဒီလိုရှင်းတာနဲ့တပြိုင်နက်ကျွန်တော်လည်းယောဂတွေထွေရမဖြစ်တော့ဘူးတကယ်ဆိုတော့ကျွန်တော်မှာတော့ကကိုပဲလို့ယောဂအထွေရှိတာမဟုတ်ပါဘူးပြောလေသည်အမေရိကန်ပြည်ထောင်စုလွှတ်တော်ဝန်ကြီးချုပ်ချာအီဗင်ဟူကလူများသည်လွတ်လွတ်ရလွန်၍တည်ဆုံကြသည်မဟုတ်တော့ကထွေဖျားတွေးလေ၆ချ၍သာတည်ကြသည်ဟုဆိုဘူးလေသည်ဤစကားသည်မှန်၏အင်အားကိုအလဟတဖြုံးတီးပစ်ပြီးလင်ငါအလုပ်မပြီးသေးပါကလားဟုအယမ်းမဲ့ပူပင်တော့ကဖြစ်နေကြသောကြောင့်သာဒုက္ခမရောက်တဲ့ပဲရောက်ရလေသည်အကျင့်ကောင်းနံပါတ်1လုပ်ကိစ္စများကိုအရေးကြီးသည့်အလျောက်အစဉ်အတိုင်းလုပ်ပါအမေရိကန်ပြည်တွင်နာမည်ကြီးသော City Service ကုမ္ပဏီကိုစတင်တည်ထောင်သူဂေါရာဒီကသူသည်အလုပ်သမားများကိုလက်ကမြမြပင်ပေး၍ရှာဖွေတော်လဲရေးကြီးသောအရည်ရှင်တစ်ခုရှိသည့်အလုပ်သမားများကိုရှာ၍မရအောင်ဖြစ်ခဲ့သည်ဟုဆိုလေသည်ထိုအရည်ရှင်တစ်ခုမှာပထမတွေ့တော်ဆင်ခြင်တတ်သောတတိဒုတိယအလုပ်ကိစ္စများကိုရေးကြီးလင့်ကြီးသည့်အလျောက်အစီအစဉ်အတိုင်းလုပ်တတ်သောတတိတို့ဖြစ်သည်စနစ်တွင်တုံညကစ၍တစ်နှစ်လင်လကဒေါ်လာ3သိန်းရသည့်ယာထုသို့ရအောင်ကြိုးစားခဲ့သောချာလတ်မင်းကသူ၌ဒေါကတီရှာ၍တွေ့နိုင်ခဲ့ပြီးခြင်းဟုညှဉ်းညူသောအရေးရှင်တစ်ခုရှိသောကြောင့်ကြီးပွားရသည်ဟုဆိုလေသည်လက်ကမင်းကကျုပ်ဖြင့်မှတ်မိတဲ့အရာကလေးကနှစ်9နာရီမှန်မှန်အိပ်ရာထားတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်လောက်အုံနောက်ကြည့်လင်တာမရှိဘူး။အဲ့ဒီအချိန်မှာငါဒီနေ့ဘာတွေလုပ်ရမလဲဆိုတာကိုတွေးတောဆင်ခြင်တယ်။ပြီးတော့အဲ့ဒီလုပ်စရာရှိတဲ့ကိစ္စတွေကိုအရေးကြီးရင်ကြီးတဲ့လျက်အစီအစဉ်လုပ်ပြီးမှဆောင်ရွက်တာပဲဟုဆိုလေသည်။အမေရိကန်ပြည်၌ကြော်ကြားသောအသက်အမခံကိုယ်စားလှယ်ဒတ်ဂျာကမင်းလက်ကမင်းကဲ့သို့နက်9နာရီထိမဆောင်ပဲညအိယာဝင်ခြင်းကပင်လည်းနက်ပြန်လုပ်ငန်းစဉ်တွေကိုတွေးတောစီစဉ်လေသည်ထိုတွင်မကသေးပဲနက်ပြန်အသက်အမခံဘလောက်ဖို့အထိရောင်းရအောင်ကြိုးစားမိဟုသောသတ်မှတ်ထားလိုက်သည်ကဲ၍မှန်းကြည့်မကိုက်လင်လိုသောငွေကိုနောက်တစ်နေ့ရောင်းရန်ရွယ်ထားသည့်အဖိုးငွေတဲသို့ထည့်သွင်းပြီးလင်နောက်တစ်နေ့တွင်ပို၍လှုပ်လေသည်ကျွန်ုပ်ကိုယ်ရိပြောရမည်ဆိုလျှင်နေ့စဉ်လုပ်ရန်လုပ်ကိစ္စများကိုရေးကြီးလင့်ကြီးသလားအရင်လုပ်ရမည်ဟုမှန်း၍အစီအစဉ်ပြုလုပ်ထားရန်မလွယ်ကူလှချီသို့တော်လည်းအစီအစဉ်ရှိမှသာကောင်းကြောင်းလည်းဝန်ခံလိုပါသည်ကဘာကျော်ပြတ်ဆက်ဆရာကြီးကွာသမားဘာနှစ်လျှော့၌နေ့စဉ်လုပ်ငန်းအစီအစဉ်မထားပါဘူးသူသည်ယနေ့တိုင်ဗန်တိုက်ငွေစီရေးကလေးများသာဖြစ်နေပါမည်တို့ရတွင်ဘာနှစ်လျှော့သည်တနေ့လင်စာမျက်နှာ9မျက်နှာရေးမည်ဟုပိုင်းဖြတ်ပြီးလင်9နှစ်တိုင်မထင်ရှားရှိစာရေးဆရာအဖြစ်နှင့်နေခဲ့ရသည်ထို9နှစ်အတွင်း၌ရသောဒေါ်လာ30မျှသာဖြစ်သည်တနေ့လင်တပဲနည်းမျှသာရရှာလေသည်အကျင့်ကောင်းနံပါတ်3ပြဿနာတစ်ခုကြုံတွေ့ရရင်ဖြေရှင်းစရာအချက်လက်စုံစုံလင်လင်ရှိနေပါဘူးချက်ချင်းပင်ထိုနေရာ၌ဖြေရှင်းလိုက်ပါရွှေဆိုင်မနေပါနဲ့ကျွန်ုပ်ဤတပည့်ဟောင်းကွယ်လွန်သွားရှာသူ SP Howell က
ကျွန်ုပ်အားသူအမေရိကန်ပြည်တမဏိဒါရိုက်တာအဖွဲ့ဝင်တူဖြစ်ဆောင်ရွက်နေစဉ်အဖွဲ့အစည်းအဝေးမှာရှေ့ရပြည့်ပြတ်သောကိစ္စဟုသည်အလွန်နေပါပြီးညနာပွားနေသည်ကိုတွေ့ရကြောင်းအစည်းအဝေးအပြီး၌ကိစ္စမပြီးသဖြင့်အဖွဲ့ဝင်တို့သည်မိတို့အိမ်သို့ဖက်ရှုရန်အစီရင်ခံစာအထုတ်ကြီးယူသွားကြရကြောင်းပြောပြလေသည်နောက်ဆုံး၌မတက်တာတော့ပဲဟောဝဲကအဖွဲ့ဝင်တို့အားကိစ္စတစ်ခုပြီးမှတစ်ခုကိုစဉ်းစားဆွေးနွေးရန်တိုက်တွန်းရလေသည်ထိုကိစ္စတစ်ခုကိုအကုန်အစင်ဆွေးနွေးပြီးဆုံးဖြတ်ချက်ချပြီးမှနောက်တစ်ခုကိုဆက်၍ကန်ရန်ကြံပေးခြင်းဖြစ်သည်နှောင့်နှေးဆိုင်တော့ခြင်းမရှိရန်ကိုဆိုလိုသည်ချုပ်ကိစ္စများ၌ချက်ချင်းအပြီးအပြည့်ဆုံးဖြတ်၍မရသည်မှန်၏ထိုကိစ္စမျိုးတွင်နောက်ထပ်မှန်၍မိသည့်အကြောင်းအရာနှင့်ပတ်သက်၍အစီရင်ခံရအောင်မည်ဟုသောအမိန့်ပေးရန်ဆုံးဖြတ်ချက်ချ၍စီရင်ပြီးမှနောက်တစ်ခုကိုဆက်လက်ဆွေးနွေးဆုံးဖြတ်ရန်ဟောဝဲကအကြံပေးလိုက်ခြင်းပင်ဖြစ်သည်ထိုအကြံတိုင်းဆောင်ရွက်ကြရာအဖွဲ့၌လှုပ်လက်ကြံမရှိဘဲရှင်း၍သာနေတော့သည်အဖွဲ့ဝင်များလည်းအိမ်သို့ထုတ်ကြီးတည်သွားเสียမလိုတော့ချေအလုပ်ကိစ္စများကိုတစ်ခုပြီးမှတစ်ခုလုပ်သင့်သည်ဆိုသောဥပဒေသားမှာအမေရိကန်တမဏိလုပ်ငန်းအုပ်ချုပ်ရေးအဖွဲ့အတွက်သာကောင်းမွန်တင့်တော်သည်မဟုတ်သင်တို့ကျွန်ုပ်တို့ဖို့လည်းတင့်တော်ကောင်းမွန်ကြောင်းမှတ်သားပါလေအကျင့်ကောင်းနံပါတ်၄စီယုံနီသူတစ်ပါးကိုကြနာစွာခိုင်းစေမည်ကြီးကြပ်အုပ်ချုပ်နည်းတို့ကိုတတ်အောင်တင်ပါညာလာစွာသောလုပ်ငန်းရှင်တို့သည်ရှိသမျှလုပ်ကိုသူတစ်ပါးအားကြနာစွာလက်အပ်ခိုင်းစေခြင်းမပြုဘဲတယောက်တည်းသိမ်းကျုံလုပ်ခြင်းဖြင့်တက်ငင်ငယ်နှင့်ကွယ်လွန်ကြသည်သာများတော့သည်အဖေကြောင့်အသေးဆောကြပါသည်နည်းဟုမူအသေးစိတ်လောက်ရမည်ဖြစ်သောကြောင့်တယောက်တည်းလှုပ်လင်ရှုပ်ထွေးပွေလီသွားပြီးနောက်တောကကျွယ်လာခြင်းကြောင့်ပင်ဖြစ်သည်ယင်းတို့တယောက်ချင်းလှုပ်သည်ဖြင့်အလင်းစလိုပြည်ကျင်စိတ်စိုးရံပူပန်စိတ်တောကထွေထွေပေါ်လာပြီးလင်ကိုလက်တောင့်တင်းစိတ်ချင်းကျက်လာလေတော့သည်သူတစ်ပါးကိုခိုင်းတတ်ဖို့အလွန်ခက်သည်ကျွန်ုပ်ဖို့ကကိုတွေ့ဖြစ်သည်ဖြင့်ခက်ကြောင်းကောင်းစွာသိပေသည်တို့ရတွင်ခိုင်းတတ်အောင်တင်ရမည်ခိုင်းတတ်မှကိုအသက်ရှင်နိုင်မည်ဟုအထူးသတိပြုအပ်၏အလုတ်ကန်ကြီးလုပ်ပြီးလင်အလုတ်ကိုမစည်းရုံးတတ်သူတစ်ပါးကိုမခိုင်းတတ်အလုတ်ကိုမအုပ်ချုပ်တတ်ပါမူအသက်50ကျော်ရုံနှင့်နှလုံးရောဂါဖြစ်လာတတ်သည်နှလုံးရောဂါ၏ဇင်းမြင့်မှာတောကနှင့်စိတ်ကျဉ်းကျဉ်းမှုကိုလက်တောင့်တင်းညောင်းညမှုတို့ပင်ဖြစ်သည်ယင်းတို့ဖြစ်တတ်သည်ဆိုသည့်အကြောင်းကိုထင်ရှားအောင်ဥဒဟယုံပြပါဟုဆိုလျင် နေ့စဉ်ဖတ်နေသောသတင်းစာတွင်နာရီကြော်ညာများကိုဖတ်ပါဟုကျွန်ုပ်ပြန်၍ဖြေရပါလိမ့်မည်အခန်း29အိမ်မပြော၍ဖြစ်ရသည့်တောကမှကာကွယ်နီအိမ်မပြောလင်စိတ်မညစ်ဘူးလားတင်သာစိတ်ညစ်လေညစ်ပေတော့ကဘာကျော်ဥပရိပါရဂုဝလုံတော်ရကြီးစင်မြူရဲအွန်တာမေးရမှာကတလုံးတညမြအဟုတ်တိပတိအိပ်ပျော်ရသည်မရှိခဲ့ချေအွန်တာမေးရတက္ကသိုလ်ကျောင်းသားဘဝကပန်းနာနှင့်အိမ်မပြောသောယောဂရှိခဲ့သည်ထိုယောဂနှမျိုးလုံးကိုပင်ကုရမရဖြစ်နေတော့သဖြင့်မထူးသည့်အတူအိမ်မပြောခြင်းကုန်ပင်အကျိုးတူဖြစ်အောင်ကြံဆောင်နေသည်အိမ်မပြောတိုင်းအိယာထဲတွင်တလူလူတလိမ့်လိမ့်တောကရောက်မြည်အစားသူသည်ထ၍စာထိုင်ကြည့်လေသည်စာထိုင်ကြည့်ခြင်း၏အကျိုးထူးကထင်ရှားလာသည်သူသည်အတန်းနဲ့တွင်ပထမကြီးရပြီးလင်ရွတ်တက္ကသိုလ်စီတီကောလိပ်တွင်အဓိကရကျောင်းသားတူဖြစ်လေသည်သူခမကျောင်းကထက်၍ရွှေ့နေလိုက်စဉ်ကလည်းအိမ်မပြောသောယောဂမှာမပြောက်သေးပဲတွေ့ကပ်နေလေသည်အွန်တာမေးရသည်အိမ်မပြောသည့်အတွက်လောကမရောက်ပဲတဘာဝကြည်ပြင်းစီမံလိမ့်မပေါ့ခုဆိုကအလုတ်ကိုသာကြိုးစားလောက်ကင်နေသည်တဘာဝကကြည်ပြီးစီမံလိမ့်မည်ဟုဆိုသည်ပါမှန်၏သူသည်သူတစ်ပါးထက်အနေပါတော့လေသူတစ်ပါးကဲ့သို့ပင်အင်အားနှင့်ပြည့်စုံ၍ကျမ်းမာလေသည်သူတစ်ပါးကဲ့သို့ပင်အပြင်းမှန်းခံ၍လက်လွတ်နိုင်သည်သူတစ်ပါးထက်သာသည့်အချက်တစ်ခုကသူတစ်ပါးအိတ်နေစဉ်သူ့ဘာမအိတ်နိုင်သဖြင့်အလို့ပို၍လောက်ရခြင်းပင်ဖြစ်သည်အသက်22နှစ်မျှသာရှိသေးသည့်အွန်တာမီယာသည်တစ်နှစ်လင်ဒေါ်လာ
9,500ဝင်ငွေရှိသောရှစ်နေကြီးဖြစ်သည်အခြားလူငယ်ရှစ်နေကလေးများသည်သူ့ထံသို့စီးကဲ့၍ဤမြအောင်မြင်စေရန်မည်သို့ပြစ်လို့ရသည်ကိုစုံစမ်းကြလေသည်1932ခုနှစ်တွင်သူ့အားအမှုတစ်ခုကိုင်ရန်ရှစ်နေကဒေါ်လာ3သိန်းတိလက်ငင်းထုတ်၍ပေးလေသည်ထိုရှစ်နေကသည်ရာဇဝင်တွင်အများဆုံးဟုမှတ်တမ်းတင်အပ်သောရှစ်နေကပင်ဖြစ်သည်ဒုက္ခမြမအိပ်နိုင်သောယောဂရှိနေရှာသေးသည်ထို့ကြောင့်သူသည်ညတဝက်ခန့်စာဖတ်ပြီးချိန်နှင်းငယ်မြလဲလျောင်း၍နည်းနည်း9 နာရီထပြီးလင်စရေးအားရေးစရာရှိသောစာများကိုနှုတ်ဖြစ်ချပေးလေသည်သူတကာကတနေ့အတွက်အလုဆက်လုပ်မည်ကြံကားရှိသည်သူ၌တနေ့စာအလုတစ်ဝက်ပြီးနှစ်လေသည်ဤရှိနေကြီးသည်သက်80နှစ်တိနေသွားရလေသည်သူတသက်သာတွင်ဟိုဒီပတိအိမ်မသွားရကြည်သူသည်အခြားသောသူများကဲ့သို့အိမ်မပြောသောကြောင့်ယောဂရောက်ခဲ့ပါမူသူအသက်အရွယ်ထိနေသွားရမည်မဟုတ်ချေခက်စောကပင်ပြည့်စည်သွားချင်အိတ်ကံပင်ကျွန်ုပ်တို့၏တသက်တာသုံးပုံတစ်ပုံခန့်မှာအိတ်နှင့်ပြီးရ၏သို့နှင့်ကျွန်ုပ်တို့သည်အိတ်ချင်း၏အထက်ဘယ်ကိုကောင်းစွာမသိကြချေကျွန်ုပ်တို့သိသလောက်မှာကအိတ်သည်ကျင့်တစ်ခုဖြစ်ကြောင်းတဏီကုံလှုပ်ရှားသွားလာမှုဥပင်တော့ကဖြစ်စေမှုစသည့်ကုလက်အခြေအနေစိတ်အခြေအနေကိုပြပြစီသောနွမ်းနယ်မှုတို့ကိုပြပြအောင်နားယူခြင်းဖြစ်ကြောင်းတို့ရတွင်ကျွန်ုပ်တို့သည်လူတစ်ယောက်လင်အိတ်ချင်းညီမျှလိုအပ်ကြောင်းမသိကြအိတ်ဖို့လိုမလိုပင်မသိကြချေပထမကမ္ဘာစစ်ကြီးအတွင်းကဟန်ဂေရီပြည်သားစစ်သည်တယောက်ဖြစ်သောပေါ်ကန်မှာအုံနောက်အရှိပိုင်းကိုဖျက်၍ကြီးတင်ခြင်းခံရသည်သူ့အနာပြောက်သွားသောအခါသူ့၌ထူဆန်းသောယောဂတစ်ခုဆွဲကပ်၍ကြံခဲ့လေသည်ယင်းဒီကမအိပ်နိုင်သောယောဂဖြစ်သည်အိပ်မပြောသည့်ယောဂမဟုတ်မအိပ်နိုင်သောယောဂဖြစ်သည်ဆာဝန်များကမြည်တို့ပင်ပြုလုပ်စေကမူအိပ်၍မရချေအိမ်ဝိတ်ချတော့လဲအိပ်မရမူရစ်စေတဲ့သောဘိန်းအစရှိသောဆေးများစားတော့လဲအချီးနှီးပင်ဘောကမှာအိပ်ဖို့ဝေးစငိုင်မိခြင်းမျက်နှာဆင်းခြင်းမဖြစ်ချေဆရာဝန်များကလက်လျှော့၍သူ့အားမကြခင်သေးလိမ့်မည်ဟုဆိုကြသည်သူကမူဆရာဝန်များအားလုံးကိုအယူလုပ်၍ချမ်းချမ်းမမာနှင့်အသက်ရှည်စွာနေပြလိုက်လေသည်သူသည်အလုပ်တစ်ခုကိုရှာ၍လုပ်လေသည်သူတကာအချိန်တွင်သူသည်အဲ့ရဘော်တွင်လဲလျောင်း၍မျက်စိမှိတ်ပြီးအနားယူလေသည်အိတ်ကမအိတ်ပြည်လင်ထပြီးအလုပ်ကိုဆက်လုပ်လေသည်သူ့ကိုအကြောင်းပြု၍စေပညာတွင်ရှေ့ကမှတ်သားထားခဲ့သောအိတ်နှင့်ပတ်သက်သည့်အယူဆတို့သည်ပြပြားကုန်ကြလေသည်သူကိစ္စကိုစေပညာဖြင့်စီစစ်ဖြည့်ရှင်း၍မရတော့ချေအထူးအဆန်းတစ်ခုဖြစ်သွားလေတော့သည်ချို့လူများသည်အချို့ထက်ပို၍အိတ်ကြသည်ကဘာကျော်ဒုတိယဆရာကြီးတော့စကာနီနီသည်တနစ်လျင်9 နာရီအိတ်ရသည်အမေရိကန်သမ္မတကြီးတူဖြစ်သောကူလစ်မှာကော့စတာနီနီထက်နှစ်ဆတိုး၍အိတ်မှနေကောင်းတော့သည်ကူလစ်သည်ဒီနေ့လင်17 နာရီအိတ်လေသည်တနည်းအားဖြင့်ဆိုတော့သူသည်သူ့သက်တာ၏တဝက်ကိုအိတ်ပစ်လိုက်သည်တောစတာနီနီကတူသည်သူ့သက်တာ၏9 ပုံတစ်ပုံသာအိတ်လေသည်အိမ်မပြောသောယောဂထက်အိမ်ပြောပါကလားဟုတွေး၍တောကဖြစ်ခြင်းကပုံမူဆူရွာ၏ကျွန်ုပ်၏တပည့်တူဖြစ်သောနယူးဂျာစီမြို့နေအိုင်ယာစင်ဒေးနာမှာအိမ်မပြောသည့်ယောဂကြောင့်ကိုတက်သေးသည့်အခြေအနေသို့ပင်ဆက်ခဲ့ရသည်ကျွန်တော်မှာယူသွားတော့မှာပဲလို့အောက်မေ့မိတယ်ဟုအိုင်ယာကစောက်ရပြောလေသည်အစကတော့ကျွန်တော်အိတ်ကြီးတဲ့အကောင်ပဲမနဲ့မိုးလင်းလို့နိုင်နှိုးဆက်မိပေမဲ့မထားပဲစက်အိတ်နေတယ်ဒါနဲ့အလုံးနောက်ကြတာကိုအလုံးနောက်ကြတော့ကျွန်တော်တတိကလောက်ချိန်မှန်မှန်လာမှအလုံးမြဲမယ်ဆိုတာနဲ့ကျွန်တော်လည်းအိတ်ကြီးတာနဲ့အလုံးပြုတ်မှကိုတွေးပြီးကြောက်နေတာပေါ့အဲ့ဒါနဲ့စောစောထားပြအောင်ဘယ်လိုလုပ်ရပါမလဲဆိုပြီးမိတ်ဆွေတွေစီမှာအကြံဉာဏ်တောင်းတော့တယောက်ကမအိတ်ခင်နိုင်နှိုးဆက်ကိုအာယုံပြုရမယ်လို့ဆိုတယ်သူ့အကြံတိုင်းလုပ်ပါရောကျွန်တော်မှလည်းအိတ်မပြောတဲ့ယောဂဆွဲတော့တာပဲနိုင်ကတစ်ချက်မြည်တာကျွန်တော်နားထဲမှာဆွဲပြီးတညလုံးအိတ်လို့မရတော့ဘူးဗျ
Mana Molino, H. Muduji, Penevi, Nimagano Rave. General Nimagana, Chajam Hobu. Dogane, a bit man jumbo. Done yet Shibella, Dilube, Emibio, Nidore. Tidoduma, Kanzani Yare. General Wilnago, General Titi Jaja, Bezene, Yolum Chibabuya. Nebima, Kayara, Mue, Temaye. General, now you daughter Marvelu, Tenne. Emiburane, Eganema, Kodo Kabian, Lashawi. Nabjimoga, Conchabi, Kisa Donayai, Goma Velu. Knakana dreamy. Nasonjaro, Madame Chivu. You know the no did it, Madame Kimmy, you need it, say I want Diosigo, Dobby. Johnson, Yobiade, Selvinga, Aya, the Kisama, Hamingo, Baluma Gunau, Hademagabu, Baduma, Baluma Gunau, Mingo Mena Kuni Name Bileme, a pillow resolute, the Gizaha, Meaman Lulu, Pia de Gisa Gugua. To that jump, seeing le, Sibina Maye. Kuro, Mimada men Tokashara. Titogoga, Kenaneha. Maybe a Maduma Mashivu. Tina Aya window, may Emaburari, Barigo Madwine, Emabule, Badagu, Sayama Leluda, Mingo Mimbio. My Emabio we met, Bama Tikadam Hofulu Lebio. Naha, Messi may be a poor ban. So in Gail, Niain, Vida Babe. Now you yan bida bawe. Ada, Parana Mofulu, Mingo men Biobini, Elo Siawanga, Oara bide at dime. Loda. Tenoha, yet the never drumaway. Ebio Dabayo, La Druma, the good and Piamshibi. The next Sinai, Ain Dwarawe. Chicago Dagadu, Bamauka. Tada Nadinia. Kali Demengedu. Ain't but David, to the Nalunga, Losan Kedu, who she knew Matin. To the Ain't but darling, a hard job the nation need Upsibedi. To got Abia Yoga, the song of the Kavabo de Messi. Ababio, Togam Yado in a Yoba, Kanchabi. Chayoga, when out Pisido Jadi, so lady. Logadi Daniel, they see the door ya Piedi. Abia Chinga, they see the Mochi. My name Magalahu, Doga Tribiadi. Doga Tribiadi, Tamalumiatra Boye, a dedi. Naga Jofian, the Imam Ayabam Yahu. So do thee. Since they are to go do a mamadive, chain doja, a bpiadi. Udahayum Biado, Bungadi Nidiajo Loga, Jozoge do, Jandu Siadi. Sabin Sadi, do you defy lady? To the ain't doing Yane do Nayani lady. To Amabio Jango, ain't that alone Nani of Jovia lady. To go to lay Amabio the fin, Abio Mumulodi. A damia, Nashamia, Mafisia, who so billion. Nago baby Adi. Painsawi A on Lodi. Tanyana do the hot design the sign doing. Oswald Takadu Bamauka, Tauta sign it, Kana a lady. And not when to God Yaga. Chosen the Imam Ayabam Yahu, Nilady. Since the doga, Dum Ayadim Ho. Tada Sakamiada, do help them job, the Yam Ayasha. Nadwin, your H. Bambu, such a lesser Shijingo, Lagan Yami, and a banty, Yama, Pimati Yamani, Pimi, and my hope Yoni such a yado, same Yushima, Abio name. So in Joja Nibamu, a Bemalin, A. Yoba Annie. Tochago, Pirisha, Sisia Mia Dendren. Tauda Hasaloga, two for your lady. Abiobo Yedwin, Passion for the Genti, Gigabi Piedi. Izagadi, Genogur and Sanda Gibima, Soto Zagabi Piedi. Izagago, Genodi, Sisia Pied, so Jim Piedi. Passion go Gendi. Say Dine Mugu, Yasi, they down, Yagu. You stay with you. Tauda Hasaloga, so lady. Social minimi Gina Magadonega. Snow the Kaga, Biobia lady.
Sinibi doga tribiaga, emibio needy camia, to the Tamajana dega, Piata candy. My attain jump shitty. To got my Sinando Jedwin Lilian Zidi. To the Nga Tiny Lesido, she and Siado, Cosang Validi. Sashi di Carago, Jiri, Vian Gimbi Hudo, same Yugu, Pibo Zidi. Then the Badadiago, Ganshan Mu, Wadana Tondum Hope, Low again, Kajan Jambin, Loyabamu, Shoshin Minimi, Make up Don Gedu, Tiaza Mupe, who let Legion Muneme, Nyanya Piran Badi. Tida down them Muma, Pipshauni, Sagu Yidado, Dauda David Fence. David Finger, a young she needed when a gonzoma, Kuku is Gabiojin Chedihu, so lady. Dauda Fin, a low absent, Gabiojin, the single gem, you church up sheddy. Emma Biolin, Pajani, Kuku's Gabioni do Jana, Emmy Bioreni. Yendo main name aliens, Gabio Yubin, Kuku, Piande 90. Now that's angry, show navy. Now good let we show navy, Fuda. To do Unibamu, Majami, Kugaya, Yokwi dealing, if you're done and believe me. Go let down the dear car, every Beromia mea, Anciently, Gugu Shobiadi, Tauda Pin Nilema, Ledwin Nipsidi, Yendiga, 2 outwing, on Tai, sit out dozen Yagu, Pishoyami, Lamon Pedwang, Kaongali the Onzi, Kutayami. Tune down. Bayu, Yesi, Lama, Sadapian, Kuinga as a band of Kuzigo, and Miko, Shobe, Solin, the Fibi the Golo, your Jadabi now, if your Dobby let me. In Nigo, Geno, Sanda Pui, Kaunjang, Amakamadi, Dauda Fin, Saoguda, Faba, Fayu Gang, everybody yoga, Piogin Nambedi, everybody yoga, young nine dog, Gangong City Kuma, go let the ma on. Loksha Legion Jim Shitty, we in Sachin, Ye Gujin, Dinner Yachin, Gaudi Yachin, Ye so Shosi Jama Savi, Kula Loksha Mut Kukuku, Mobanda on Logan Baga, Ebionizia, Queenland, Yaledi, American Savi the Mindwin, Tinshala di Saisiaji, Theory, Terizadi, to get Dubin, Legion Gay Wuledi, to the Namajo. Saisiagli Ipshin. A pen band chosen Yakai, even if you do yoga jump. Say doga Yaya lady. Not so night do the New York near Tayon Dwayne, low Janamapi, when you eat. Low ya, the Negong, Tutuya, Chowtayan, Numbe Mandapin. Nyadwin, Sasayam, Ching Brain and Bay, Avio Dwalady. You must so cool let the man learn. Tawagavin, Ape, Menizibe, Lelian Nimam Ho, Lanshaw Yemen, ACD. Ye Chinese selling rich, no Piagli, Jolaya only. To know that Sadonia she is in, to know if I can be. Saint June you do. Wayan Doya, Mieta Lemma, the son of Wayari, Genogu, called lady. To know the Louis Liran Bodo, Numago, Miabu the Fin. To we chow down she do, Saint John Mudo, your dog. Say you, Yoshini lady. Chowder Dajinago, Niadi, Tobian, Genogedo, Roda, Tuzanado, Lamodun, Pinigo, Modoga, Pasgamyagule, Niadi, Jiguta Diamond, Saint John Mujigu, Miang, Pasgajina Dangu, Jayang Le, Sidodi, Tomujina, Tayamia Nivili, Pianadoka. Genodo Nia, Missouri, Yevin Woke Nuglido, Nananganayi, Nachaka Yaya, Pudayoma, A.T. Genodi, Hanshaoyan, Abiolia, Saint Jumio Jungle, Amen Yabin, Maladi, Saint Jumio doing the Nilum, Manabe, Dolage Doja, Pimandapin, Lanshaoyan, Abio Dojan Piedi, Lanshaoyan, Abio Jingu, Tavio. Yancy like Abio Wadi, Yamoga, Lemajabula, Mizia Shidi, Lemajayida, Madi Doja, Yaku Jangu, Yobia 90, Hobala.
Duro the lumen pimando aka. Muti Chinese in the lagoon. Siji Chinese in night bin lagoon, Ebio Navy. Tanguya the Seshikunidin, Jidisha. Pisama deji sequoias. Sidamia di mobile and live. Meji bodwin, maybe together. Don't peer on Eja Jang. Namian go great the bonnet. To the Vasanya, Sikusiaji. Tada Ganadiga, your lady. You got me alone then. Left him. Pierfundo le, twisted damia mamanochi. Nesty good langy the aka. Yanagalima, about the Lanajan, Riadi, so lady. Eddie Grega, Joshin, H.M. Lochin. Joke Yanagalego, Melon in. Paya on Lambjadawa, Tilo Loluma, Majagin. Down will lobby, H.M. Mudu, Piladawa, Yahu. Tauda Ganadiga, your lady. Tawadi, Lugo, Bluvian Dazi Dole, Mianabe, a logo, Timbele Shili, Saiza Masabe, Chashi Nijin Ninani, may pay Ninami Mo. If you're lonely, don't sing your Yaro Mima, Damadavin Pidi. You do not air me so do mango, Nusan Billion, Kugu, that day in Hochi. You rhyme Asian Jabi Lenny. Kugu, that day so do, Tauda Len Yedo. The rediscover us man Nishido, Southern Pobia Tadi, a John Yagli the Kugu, Tria Midodi, Taudlema, Sabinia Poji, Tudia Okra Pedi, to the Senior do, Doga Yadu, Naswaru, Prison Taledi, Tusa Odwin, a John Dogago, Lumiani, who do a kind night. The go to that days in the Sudo, Lunadia John Gitadi. The Banabia, the Dere Suda, Gambu, Tituya Bionu, Pimi Mohaman did the fin. Tauda Linga, Luna, Kamyaku Kamya, the Demesuin. To regard the needy net, Madeva net, Turujaja, Azani Diopia, Hori Yogago, Chacha Bat, Baby, Mosso de, Gaunlemu, Jambe lady, Lunagale, Yodi at dine, Yagago, Baby, lady. Permanent night be billing, trade than a trebby. Over Baba Pidare. Now in the Namiana, Pia Bibi New Year gone already. To the Annie Yedi so night. Do the don't sing your lady. Ayama Tadoka, Kula Boba Jamai. Jamai where the Kutu, when you're billing. Kula Jama who Lijigan, Nissen Jaya. Now some night. The one Yadima, Conley saw who Almedi, that day Vugu, Segumia, Tedochi. To jump, Amy Biolin, same in ban. Sing your young Alba Ninga de Gulainaba. Te Main Willon Doyaji, Onda Mia Gedu, Tari, Loloba, Asian Ladi, Loloba. Nidumia Emabio name Medina Young, Matava. Though. Yoshi Minimi Gina, Megadona Gedu, Piazza Yuji Zama, Lay. Kule show you a Nyanya Piva. Ah, Kule Jamamu Lijama. Maybe Menina La or Moban Simi, Kule Loshamugu, Yuloba. A pine queen, a ginger. Mobamuni Togagu Gagari. Nay in say that 2 dozen 90 Nilan Chowdway, Patamani Mamogan Nava, Tudiani, Lolo Nissen, Kula and Yaunya Piva, the Diani, Inshimia Kula Jamayin, Yoyigum, Biasia, Ainwena and Yaunya Piva, Sadotani, Oba Jingang Ligu. The night shot from Bazi, Kaji, Yejido lonely but Davi, Saya Saran Yama, a pa, Cha Sagunyagu, then lost the web of my Shinjaba, Kawi, Yeji di Gisagu, Yeji di Elia, a sin a dine loba, Kangi, the night Kugu, Pishin 90, Chini Shilin, a chellet is only, Cheshin Pishin Laiba, Kaji.
စီယုံတတ်ပါစေသူတစ်ပါးကိုခိုင်းတတ်ပါစေကြီးကြပ်အုပ်ချုပ်တတ်ပါစေယစမနီကိုယ်အလုပ်တွင်စိတ်ပါအောင်လုပ်ပြီးလင်တောကနှင့်အမောကိုကာကွယ်ပါစထမနီရည်သူများမအိပ်နိုင်၍မသေးချောင်းကိုသတိပြုပါမအိပ်နိုင်၍ဒုက္ခမရောက်မအိပ်နိုင်သည်ကိုအကြောင်းပြု၍ဒုက္ခရောက်ခြင်းဖြင့်သာဒုက္ခရောက်နိုင်သည်